라비 밤새 잠이 없자 내 마음에 연연이 높이고 주전에도 받아 받나 떠들리네 스킨 내가면 도대여리 미안해 디아 소연래 정말 못했네 네 말아가 달라바디 도와 바이네 미고 딜레마마 주저 마카노리 메뉴류 땅홍사랑 도담정다치몽노리 라비 라비 밤치다니 역자 냠마꾀해예예니디 โดเมโกมจูจอนเนโดบาบาตะนาตั่วเตมิเนติกินเซกาเดนโดเตเยดีเซกาเดนโดเตเยดีจีซูติมาเลยเปียจีซูติมาเลยน้องจีอ่ะน้องจีเยจีซูจุบบลุเปลี่ยนซ่อมมาเราไม่ติบาวยาจองเฮ้จุบกูจีซูติเตียมะรู้บาวยาจองเฮอ่ะต้ายมีเนี่ยหลูမျိုးด้วยตันโบชื่อเนี่ยหลูเตียวมันติโลจุบเดนโดละแทเนี่ยไม่อยากเกยทุกจองเฮ้ เออดีขันมาครับจุบเป็ดตุเป้วาสุดาจองยังไม่ติดขึ้นมาเลยจองยังลั่วอ่ะหลุนแล้วตั้วบ่าเจซุติมาเลยน้องพี่อ่ะน้องพี่เจซุจุบตะนี้เปลี่ยนสัตว์เนี่ยเอาโจ้ซะบ่าโลยี่ แม่อัตแตอยู่แล้วเปลี่ยนแปลงจริงมึงเหงเราบ่เนาะมึงเหงเราอูตีมาเลยพ่อจ้องแต่มึงเหงเราตัวจ้องตีมาโหอันน่ะจ้องหมดเลยนี่โหจ้องไม่มาอยู่ซินซาเลยหึอ้าวมามีบ่าเอาเราไว้กูบ่มาซินซาอูไม่มาอยู่เราใส่กูนี่มึงก็อยู่ได้ไม่มาปลาบุงตัวมาเตชะเด้กว่าเตชะเด้ชื่ออะไรจ้องตาเอาไอ้หลุมมาเปล่ามานี่จ้องตาอยู่เลยไม่มากั่นก้าวมากั่นก้าวมา ดีขึ้นจริงๆแต่จี้ตายาโหสรแล้วล้วยละมันเลยพุ่งนี้อยู่เนี่ยสิลูกไล่ป่ะเปียไล่ป่ะงาเปาะกูไม่เปาะจริงหรอกอะจี้เฮ้ยาซุงเจ้าว่าขนาดเจ้าว่าทําไงเจ้าซุงเมโทยี้มองนี่เนี่ยบาผิดล่ะล่ะเลยครับเนี่ยบาผิดอ่ะมานี่จ้องโตตะบงกูตะอู้อศีพั้นล่ะล้ํามาเบยอันนี้บลูปอล่ะบ่ไม่ติดเนี่ยนะบงกูเนี่ยกองวิเกยซ้อเลยนี่ ฮะโหยาซุงเมโหดาซุงยินตะบงโหลาอูอ่ะเปลี่ยนลดตัวอยู่ห่ะล่ะหอดเลดตัวอ่ะพี่ซาอู้สู่แล้วกองท่านหน้าจุกกูปุ๊กหน่อยงายาลูกโดมากว่าอะคูดอกกว่าเสียซุงเมจนเราไม่บาลุกไปอ่ะเลยครับเนี่ยบาลุกไปอ่ะอะคูผิดแต่กิสสาขะม้ารู้ยั่วหน้ามาผิดขะม้ามาต่าหวนสิไอ้นี่เนี่ยนะพงซุเนี่ยกองฮะบัดดูเป้วาสู่ล่ะขะม้ายอกสงสารท่าโอเคสึกจะบายาซุงเมจนเราไม่อเมียนซุงสงสารไปบ่มั้ยก้าวมีดิ เอ้อล่ะสุจุ๊ดๆเปลี่ยนเนี่ยนะพงซุเนี่ยกองบัดดูเป้วาสู่เราตีจ้องสิอะเมียนต้องอจ้องจ้าโอเคสึกจะบายาซุงเมนะซุงเมโหยกตุ๊กยกไข่ตะญะหลอไอ้ตัวบ่าวล่ะจ้องกะยาซุงเมนี่ปิ๊ดๆจีนบ่ผิดพูกว่าอะกูไก่ซ่าอูท่านเราก็ตะทินป่ออ่ะน้องมาเป็นกะอีซิซิล่ะแกไล่ตาดิตั้วเมน ลาวจ้าเลยตะเรียนอาชีเสียเว้ยเปียอาชีเสียเว้ยโหดิแม่อ่ะบาตะเรียนจ้าล่ะบาตะเรียนมาเนี่ยโบราอู้เก่ไล่เนี่ยเนี่ยนะบงซุเนี่ยไอ้หลูอ่ะอคงนองวนนี่เตะลาแล้วปะเล่พวกตีไล่เปลี่ยนมีเด้เปียฮะบ้าตาเสียเว้ยกว่าดีหลูตลอดเล็ดตันเปียงนี่บาล่ะกว่าเฮ้หอดดิตู้อ่ะแม่นะบิวบ่าวนี่ตลอดเลี้ยงตวยแล่นนี่เด้จ้าดิแล่นนี่บ่กว่าดีกองเนี่ยโดญมาหลูမျိုးดิโหตัดติไม่ရှိတယ်ခန့်ညံ့ညံ့กองน
ခန့်ညံ့တဲ့ကောင်တွေမဟုတ်ဘူးဆိုတာဒင်းတို့သိသွားကြတယ်ဘူလာဦးဒီကောင်တွေဘလောက်ထိကြောက်ဒူးတုံနေတယ်လဲဆိုရင်ညနေဖုံးစွန့်တဲ့လူကိုစုံစမ်းဖို့အတွက်ဇွားတော်တော်များများမှသူ့ကိုလူကိုထွက်ထားတယ်တဲ့အဲ့ဒီထဲမှာဘူလာဦးကိုဖမ်းတဲ့ရာသွေးအုပ်ကြော်မြစ်လဲပါတယ်သူကမကြီးကုန်းရောင်မှာအခြေချပြီးစုံစမ်းနေတယ်တဲ့ဟုတ်လား
အဲ့ဒီကြော်မြင့်ဆိုတဲ့ကောင်ငါဆုံးမခြင်းနေတယ်ထိန加吧，那你现在你要弄过，爸妈没现在吧，乖。就俺个呀，撇撇开，撇撇的，偏比现在难米了。就把我的利亚了，把来的利亚了，不乖。胡弄啊，撇开的，撇撇的呀，把那女的追，他妈呀，这样的骗你呢，哦。别在那骂那女的耶。干净嘛，我啊，一路比人叛逆了。怕来骗呀？就都苦路骗啊！地面那飘光的呀，电脑里，搿怕接了让污染么接污呀？哎，哎，眼前面的飘光的呀，有嘛的白色的，面面的高级的路里，他叫么嘞？有大的路路没有，南车就比，俺路单比有，没地下灯配他那不路里耶。爸，就讲哩，电脑将对面人抓到撇掉了。提高你哩，提高你哩别干么哩哩，孙子呢就气好了，啊，大力也出来弄你气的嘞，哥。爸，就家里了，可气的了。对面那提高你啊，俺阿老都是找你呢。提高你啊，就住对面的苦了，等白茶了没补呀？这茶对面有了，等白茶的嘞。大家母嘞，听了我嘟噜咕嘟噜，你母因因把伢也心都开了，要你家了。啊，这边没事了，外边。你说来这边问哪外边？他的爸爸你也麻烦。哎，听了我估计嘛，妈妈那里碰了你了，老家也你也麻的呀路，撇清撇清楚了，等下的呀路别哪里呢嘛的话，马路边。这边的你啊，别多嘛一点没有。亲戚嘛，问呀，这农业你问人家嘞，等你要不要啊？这没意义啊，要不要啊？这。讲嘞，我讲嘞，快打嘞，讲得讲嘛，伊嘛。哥伊，掉水怕你表呢？怕表嘛嘞，你嘛哩呀？我明天跑出来溜溜。我们老五怕了嘞，不累的哦。他那五百那不累的，这种人太够累的。哎，你们加油了！加嘞，加嘞！你妈哩来一直听我加嘞。哎，你老阿哩，他也到了转的时候哎，不累的啥？等那来趁热闹，我们也来补来过夜。他不，你妈哩呀！我家就我亏在脚面上，别面喽。哼，讲来啥？讲来啥？他妈哎，面的皮讲嘞，多路苗的也算在里有地瓜吗？多路苗的他有品种叫多吗？阿郎，我这个要加瓜，这个要加。哥伊。你妈哩家他哪都空闲的，哎，刘阿哩，他也教养你们搞，现在伢嘞这天天读嘞，本来就读他那屋么半间嘞，现在读的呢一心别对他嘞。他说喏，哎，里面的朋友那刘阿奶奶伢他妈偏爱我你妈哩，跟老妹那一女娃哩也偏呀，跟老妹那一先生喏，哎，里先别伢，恁个家里多点看他啦嘞你妈哩。好的喏，哥，你妈哩来家不嘞？哎，跟老哥罗一起来钱喏。我现在嘛包的烟，地段也得嘛。好的，你妈的，哎，新苗公路开的，跟老梅那样，单米钢厂有多少地了？你妈的，单米钢厂们收银，都在公路送过来，稳来了不？都在带一开一的，也算得的呀。单米的比土壤为了不行路路一样的，他们都还没落户，都在农路边的煤农们的腰围，不行你也别了的。俺那将来别在那里打开了不贵耶，煤农们的腰呀，怕大爷的嘛。跟那古罗呀，大爷开一说哈，俺你妈的呀，别说了喽，地窖那都地上了呗。好的，你妈的呀，哎，姑娘，你妈里边嘞有几多包的钱？几秒包的不？俺老跟那梅大爷三代人的亲，没农民的阿姨嘞，下楼当家的便便送去你家，你妈的呀，俺的包俺嘞交，下楼当家的呀，大头娃里头带些别西狗嘛，别说，谁没讲便便，什么包没了屋嘞？到底嘞，没农民的阿姨。下路当阿罗哩，那我他们用个皮鞋把捂了，可以别来的嘞。
Kau tuai nyiroh pi dek kenal mina yule. Nampak dah mula mula buat tamat apa ni Malia? Air lu dah lai do. Kenal guru ya sama lu dok lah. Belu dok lah ni Malia. Tuai nau nau le pi. Biar le pi ni lah. Oh, air lu kenal mina ya tu guru sekarang nak tahu mula. Bahama sama lu dok ni Malia. Ada tahu jemibun ni, mau mina boh ni Malia. Ada jemibun ni dah awam je lah sama. Malu time you. Tengbai thari, ayah mana juga kau ni. Aku lalu lalu ni, beh tengbai ni mili. Tu time you tengbai bula ni, terus sedih mori ali. Terus ada pihak kau mah ni mali ya. Ayah mana juga kau ni. Ni mali lu ni bawa jauh lah. Ni mali lu itu aku tu tengai terlai gua nabe. Raka jatuh emsi dia kau ni. Abu bana ni mali ya. Ni ni bungsu ni luyu dah ni ni poci lai. Ayah mana juga kau ni. Tu time ni kau juga bi pihak kau mah. Macam awak ni sanggih lai, sanggih lai. Hey, hey. Mima, nali. Mima, ni tuan lu. Tunggu nanti hanya aku tuan lu ko. Eh, ngajau dia pun dia kena. Koi, lai tuan apa? Ya, koi macam apa? Tapi ni mali, tadi tu William tuan ni lo. Apa dia lo le koi? Apa dia mali? Ko mewah mian tu kau ni tu ni masuk lu. Koi, eh ni ni tu kau ni ni macam tu ko mian apa usul ni tu ya? Enak soalnya, elu nak apa kau kerana ni malai? Aku ia temui juga ni, lulu pial lai. Kau ni malu tak? Eh, tak tak tak, temui jadi ni kerana ni malai. Kau, siapa dia? Lama tak tahu dah. Thai malu lulu tak malu, apa pihak ni? Apa pihak malai gua? Kau ni nak bawa jono lulu. Ini luar jauh, belu sungsan belu senar ni lah. Ya so mian lah, ngau tahu begini dah malah gua. Senar sungsan ni lah malah, betul dah lepas tangan lah. Esok belu macam apa ni gua? Minum ngau belu luar de. Ya so mian belu kedai gua. Tua jah so mian, di kesal ni dong, ya sungsan ni mula dong, ngau pernah senar ni gua macam gua. Betul. Ini luar tu mian lah, mian sejuk mian ni pungsu tanah ni. Betul, bawa sahaja lu tiba ni. Adik tu sungsan kan ni aku. Ni ada gua. Betul, bawa tiba tu sungsan dia balu lalu ni. Gua panai yang mana? Panai mi. Turu turu biar ibu panai je. Aini jalan tu. Kekasi jauh biar jauh kini. Tahu sama gua. Bahama tungsa lu jalan kau buat. Boleh dia. Jauh yang tinggi dah be. Jauh alam ni mah uba. Hau dah be doh. Doh alai jauh dah li sini tengah tinggi dah be. Emak. เจ้าตาเลี้ยอาพี่มาต้อนหลานนี่ล่ะสงสารลูกยายยามาปวดดุลีคุณนี่อาจจะสูงเป็นตัวอะไรกี่สาวมีเลี้ยจ้าตาไหมเมื่อนับพงศ์สุนันลูกอาเป็ดูเบลวาสุรามีอย่างสงสารนะปฏิจิณีอะไรกี่สาวตาลูลีสงสารลูกยายอาป้าเสียวเป็นที่พี่มาปวดมาเลยเดียวมาทุเรศสินราชลูกดีลูกเลยเดียกันปนีเดียวลูเลี้ยเดียกันอุตินีเป็ดูเลยเป็ดูเลยเป็นอะไรเป็ดูเลยเป็ดูเชี่ยวมาเลยไป ที่มีนักพงศ์ส่วนหนึ่งรู้ว่าปลีดูวิมีอยู่ด้านในเขาด้วยสุดหรอปลีดูว่าตั้งแต่ในรูปแบบพี่อะไหมไอ้เราอยู่อะไรตั้งแต่อายุเป็นกี่ตัวพันเว็บบ่ไปเฮ้ยที่บ้านเราเชี่ยวเปล่าเนี่ยตั้งแต่อายุเป็นกี่แต่คนเชี่ยวเจ้าเนี่ยที่เด็กอันนี้อะมีนักพงศ์ส่วนหนึ่งพี่มาละกว่าไม่ได้อยู่เลยเปล่าเจ้าก็เลยเจ้าที่น่ะเปล่าเฮ้ยไม่เที่ยมีอะไรสุดเปล่าเนี่ยเดี๋ยวเราดูกันยังไงตามมาลูกเมียต้องสามียาลูกหาเปล่า
Go, siapa le to? Mee bazar pergi dah dah. Mee no tami ni aku dah agu ani. Nasi awak itu cuma pi benek. Kadai yau mah, kadai yau mah. Kau nak apa? Tak kau nak leh? Ah, mau. Mee, cuk tolong mana? เนี่ยเดี๋ยวไอ้ยาถั่วตาน้าจะไล่เลยเฮ้โหดเลยกว่างาไอ้ยาถั่วกันนี่จ้ามางาบ้านเนี่ยงาเมียงาก็ขอพี่สกายไปเปลืองเลยเราจ้ามาเฮ้ยบาเปลืองเลยตะจีเนี่ยตะจีก็รอว่าโคโยยไม่มาไปซะบ่เปลืองนี่ล่ะเมียหัวมาเลยกว่าโคดิเนี่ยผิดตัวเลยกิซาก็เปลืองนี่ล่ะกว่าโคดิเนี่ยผิดตัวเลยกิซาบาเกิซาฮะเมนูอะไรเงยๆเนี่ยเมดเลยล่ะกว่าปลิดดิแพ้ล่ะแต่ตะบงบู เนี่ยนะพงษ์สุนน่ะลูกวินเกยว่ากิซาบอกนี่ล่ะเอ้ยไอ้เนี่ยงาได้จ้าไม่เลยกว่าไอ้เมียนะพงษ์สุนน่ะดูว่าดิตัดดิตลอดก้าวน่ะอะเรหลิ่นเนี่ยหลิ่นเนี่ยเด้เนี่ยเอ้ยไอ้เราก็บอกน่ะบ่กว่า
ไอ้เมียนะบ้องซุนเนี่ยหลูว่าบดุบวาสุดาส่งนั้นซันเนี่ยอบ้าติญินโหเนี่ยบ้ามาส่งนั้นน่ะไม่รู้หรอกอูยาพ่อมาล่ะนี่ฮะเมียนเมียนอยู่ในเมียนหลูเลยดีกันน่ะยะนี่ตอดามาลงเมอ๋อเนาะอี้เปียวนี่เนี่ยหลูเลยกัวไอ้ตูยาสุดแล้วก็เบลอเมียนะบ้องซุนเนี่ยหลูขึ้นไหนมาแล้วกัวเข้าตาเว้ยกะเนี่ยอ่ะเมียปาเลยชอบเพิ่นมาแล้วไม่มีอูไอ้ตูยาสุดแล้วก็มานี่ แม่นบ้องซุนเนี่ยหลูขึ้นไหนล่ะกิชินเพียงดิไม่เชื่อไม่เชื่อเฝ้าว่าแล้วกัวงาเลยดิไอ้ตุยาสวยกองจောက်แต่มันดิโลเมนโนแย่ยอเนี่ยแย่ยอเนี่ยเฮ้ห่มเลยไอ้ตุยาสวยกองอกองจี้จอกจောက်แต่เนาะเมนโนอตาจี้ดิลองอยู่งาปัญญาบ่ไปไหลอ๋อเฮ้ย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 
你老妈呗，没。呀，好，你熬俺爹弄那么紧，那弄俺没有表那么了，俺都来。啊，找我嘛了，找我嘛了，我就要找找找我嘛了。他没熬都没得干了，找来。他没熬不，没得，没熬都来要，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 没熬不，
ကိုညိုကြီးကတော့တော်တော်လေးတယောက်ဆောင်ပိုင်နေကွာသူရဆိုတဲ့ကောင်လေးဟိဟောက်လိုက်တာကြာထိုင်ချေကိုမတက်ပဲတောင်းပါလိုက်တာဟောပြေကိုညိုကြီးကကိုညိုရဲ့မူရတယ်တကယ်ကောင်းတာဟိုပြကမင်းသားလှုပ်လှုပ်ရတယ်ဟောင်းလေးပိုင်ရတယ်။ไม่น้องงาไม่เนี่ยเลยบายินจ๋าล่ะเลยอ้าเนี่ย ตุ้ยอ่ะนะเม็ดสีแท้มาเลยอสิงงามาเตะอู ဖြစ်လာပြီဖြစ်လာပြီအကိုကြီးတို့ကလေအပြင်းမထွက်လိုက်နဲ့ထွက်လိုက်တာနဲ့ပြဿနာပါလာတော့တာပဲပြောပါအောင်ဘယ်သူနဲ့ဘာဖြစ်လာတာတော့ဘယ်သူရှိရမှာလဲဟိုတကြီးသားအုပ်စုပေါ့မျက်စီထဲမှာလေးတောင်းဟိုမကြိုးဘူးသူ့ဘာတကြီးဆိုပြီးတော့ရွာမှာထင်တိုင်းကျလှုပ်ချင်တိုင်းလှုပ်နေတာအဲ့ကောင်တို့ကလည်းထိတ်ကြိုက်သူ့အုပ်မယ်ကိုကြီးရဲ့သူတို့အဖွဲ့အကြောင်းများအရေးတူလို့ပြီးပြောနေသေးတယ
ตู้บอกหน่อยตู้เสียมาเลยโหตู้ยาสุดแล้วก่อนบ่ลูจี้တော့ท่องๆมองๆจ้าโกดีซ้ามะกูตะดิจ้ะတော့เนเน่เลยมาไม่ရှိဘူးဟိုကောင်လေးအိုးစုကမူပြီးပြဿနာရှာတာဟိုဒီကောင်ထိုင်ရှိကုန်းမတဲ့တောင်းမှန်လေသူ့ညမှာငါသာဆိုရင်လေဒီကောင်လေးအပြတ်တွေပြလိုက်အမှန်လေလေလေစိတ်လျှော့ပါကိုကြီးရဲ့စိတ်လျှော့ပါကိုကြီးပြောလို့လည်းဟုတ်ချင်မှာဟုတ်မှာပါကိုတူရရမ်းဖြစ်ချင်လို့တိခဏနေမှာပေါ့ကိုကြီးပါတ
ตั้งดีรอพวกเราเนี่ยปู่ยောက်ได้ครับบ่อะเจ้าทุเรเนี่ยจ่มเพิ่นนี่แหละจ่มเพิ่นนี่ล่ะตุยาลูกกองแม่มาสิบ่ล่ะไม่เลื่อยอูไม่เลื่อยบ่ตัวบ่าร้อกูยเอกูยอย่าเลยสกาไม่เปล่าไล่เนี่ยเปล่าไล่แต่เนี่ยตะหิงดีจังมาป้าป่าล่ะเว้ยกูยกูยญาติมาเลยตะคู่เปล่าถ่าเอาแม่ญาติมาอาโกเสียสุล่ะกูยเตี่ยวแท้สิอ่ะตะพงนี้เนี่ยสะตวยพี่ต่อเรอูล่ะไล่ไม่ตัวเอาเนาะบ่าบ่ญาติมาเลยอ่ะกูยตีบ่า กูอีตัวจีนเนาะมาญาติมาเลิกงี้อ่ะเอ๊ะญาติมาเลิกไอ้หยังเนี่ยตาจะพี่อากูอาราย่าเห็นเนาะตะမျိုးบ่ญาติมาเลยอือกูอยากได้บ้านเช่าเปียวนี่มึงดาเว้ยเนาะญาติมาเลิกเปียวท่าเราไม่เมินไอ้ตะบงเนี่ยลงว่าเอาเสร็จแต่ไม่เลิกเอาอีมาญาติมาเลิกอ่ะกูอีตีบ่าตีแล้วปีย่อทําไมต่อเช็ดล่ะตี
ไม่รู้ป่ะเนี่ยไม่รู้ป่ะเนี่ยจุ๊บอ่ะถ้าถ้าไม่ไปป่ะเนี่ยจ้าตัวเราพยาบาลมาไม่รู้ป่ะเฮ้ยอ่ะไม่ตลอดสกามเนี่ยหรอกไปดูไปไม่รู้ป่ะเนี่ยเปล่าดีมวยนี่ไปป่ะเนี่ยจ้าดีมวยมันไม่ชินจุ๊บพยาบาลมาไม่รู้เฮ้ยอ่ะแต่จริงๆแกดูดิไปดูไปล่ะไม่รู้ป่ะเนี่ยอ้าวเฮ้ยอ่ะเราทําอะไรล่ะไม่อยากได้ไม่มีอยู่ล่ะนี่เนี่ยกว่านี่เนี่ยไม่รู้ก่อนไม่รู้จะหลุมสันได้ก่อนดิ
ไม่ใช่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 ไ
မင်းတို့ကောင်းနေတော့ခက်နေမင်းတို့ငါမတတ်ချင်လို့အခွင့်ရေးပေးနေတာနော်အေးအဲ့ဒီအခွင့်ရေးကိုမင်းတို့ကမှလက်မခံဘူးဆိုရင်တော့မအားဘူးမဆိုးနဲ့လူရခီကိုသွားနိုင်ပါပြီဗျာဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါမလိုပါဘူးဗျာကျုပ်ကဘာကျေးဇူးမတင်စရာမလိုပါဘူးကျုပ်မျက်စိရှေ့မှာကိုယ့်လူမျိုးချင်းချင်းမတရားလုပ်နေတာတွေ့လို့အမြင်မတော်တာနဲ့ကျုပ်ဝင်ဆုံးမလိုက်တာပါနောင်ကြီးတို့ဖျားဘူးသွားမှာမလားသွားကြတော့လေဗျာတော်ကြနောက်ချနေဦးမယ်ဒီကောင်ကမာတို့ချစ်ကြည်ဘယ်သူလဲကိုသူရပါရကိုသူပါမှာသူလားတလောက်တက်ဒီကောင်ကမာတို့ကြည်အာကိုမရပါဘူးဤအမရကကြောက်တည်တယ်နော်ဤကိုဝစကားတည်းစံပြောသေးလို့ဘာစကားလဲဘာစကားမှာလဲဤစားစကားလူလူစကားပေါ့မိမာမိမာဒီနေငါပြောနေတာဟိုမြင်နေဖို့စွနဲ့ဒီလိုပြောဟဲ့နေကြပြီငါတို့ရွာကနေဖျားဖို့သွားတဲ့အဖွဲလိုတိုက်တဲ့တမရတွေကိုလေအဲ့မြင်နေဖို့စွနဲ့ကအကုန်တက်ပြလိုက်တာလေငါကြားပြီပါကြီးဟာအဲ့မြင်နေဖို့စွနဲ့ဒီရဲ့တည်ရလေဒုတရာတွေမကောက်တနေလုံးမှုေးနေရပဲပြောရင်ဆိုလာပါပြီကြောဘာလို့လဲမြင်နေဖို့စွနဲ့လူလားဘယ်လာဟိုမှာညစ်ချစ်တော့ကိုသူရတယ်နိုင်တော့ပါလားဘယ်သွားကြမလို့လဲရွာပြင်ခဏသွားမလို့ကိုသူအရင်လိုက်ခဲ့ပါလားဟမ်ရွာပြင်ကိုဟိုမလိုက်တော့ပါဘူးနှုတ်ရဲဟိုနွဲ့တို့လည်းမင်းကလေးနှစ်ယောက်တည်းရွာမျိုးရှောက်ရှောက်မသွားနဲ့တော့ဟိုနွဲ့လည်းတည်တဲ့အတိုင်းပဲခက်ကလာကြီးကကောင်းတာမဟုတ်ဘူးနွဲ့ရဲ့ဟိုရွာပြင်မှာလေဓမြတမျိုးဟိုမျက်နှာဖုံးစွန်းတဲ့လူကတမျိုးတည်တယ်မလားကိုသူရရဲ့အဲ့မျက်နှာဖုံးစွန်းတဲ့လူကလေဘာပြဿနာမှကိုမရှိဘူးဟုတ်တယ်ကိုသူရရှင်းချပြီးသွားပြီလားအဲ့မျက်နှာဖုံးစွန်းတဲ့လူကလေကျုပ်တို့ရွာဖျားဖူးဖွဲ့တွေဓမြလက်ခဲကဲခဲ့တာတဲ့အဲ့ဒါရှင်းချပြီးသွားပြီလားရှင်းနေရတော့ကွာပါရှင်းကငကြောက်ကြည့်ဟာငါငကြောက်ဘာကြောက်လို့လဲမိမာရငါမကြောက်ပါဘူးမကြောက်ဘူးဆိုပေမဲ့တတိရှိဖို့တော့လိုသေးတယ်ကိုသူရရဲ့ကိုတည်းနဲ့ညူရုပ်ဖွဲ့မူပြီးတော့ပြဿနာရှာတာ哦ရှက်ရှက်ကွန်ပျူတာတောင်းနေနေဆိုဟုတ်နှွေနှွေကိုအဲ့ကိစ္စဘယ်သူပြောလဲဘယ်သူပြောရမှာလဲအကိုကြီးပြောတာအကိုကြီးကသူ့ကိုယ်မျက်စိနဲ့မြင်ခဲ့တာလေအရှင်ဘာပြောမလဲဘာမှမပြောပါဘူးဟုတ်တယ်လေဟိုအဲ့ဒါကဟိုငါကြောက်တာမဟုတ်ဘူးနှွေရဲ့ငါရံများမှာဆိုလို့ပြီးခံလိုက်တာဘာပြီးခံတာလဲကြောက်ကြတယ်ပြောစမ်းပါမမကြောက်ပါဘူးနှုတ်ရယ်ငါတကယ်သီးခံတာပါနင်းစဉ်းစားကြည့်လေဟိုညိုကြီးဆိုတဲ့ကောင်ကတကြီးသားပြီးတော့သူတို့က3ယောက်တာငါ1ယောက်သေးဟို3ယောက်1ယောက်ဆိုဟိုငါအဲ့ဒါကြောင့်ငါသီးခံလိုက်တာကိုသူကရှင့်အဲ့ဒါလည်းမကြိုက်တာမိမလာတော့မယ်ဟိုနှိတ်နှိတ်ဟိုး
阿爸，这夜班呢，有这些多阿来呢呀？别说了，你不是工的，工那么工的有吧？那你都讲的，酒店哦，这卡东老样没听到。你都说了，阿爸没有多阿来不吧？我印度来留下的笔记，你把我记住。好个吧？哎，所以。这大爷必须得去把油倒来的，俺们必须有土块养下去，留下点回来保边。好吧，就那把烟老张，不都那么低俗吗？比比一个老五，谁家的马路边呀？把哪一碗吧？阿爸，就拿着苦表熬没？就都必须养老些的，今年的皮光明那不得的，但那把大晒牛没想嘛那家，过了年今年没养水几年？哎吧，把地吧的吧，吧的。牛的也是养不起，山鱼比不如牛前面养了。另外来的单位，山鱼比毛贵大嘛。好个吧，哎呀，所以就留下这笔事哟，阿爸好心里也回来没的。因为留下这笔事了，阿爸把这寄回来了，就先端回来嘛。我姨妹妈有个叫孙阿南么啦？我问俺姨妈哎，我姨妈妹妈有个你那个，俺姨妈的我明天的问恁啥恁你呢？我恁有个你啊，妹妈有个给啥看了这边孙阿南么姨妈的？他比别的孙阿南嘞？啥么问俺姨妈？都单一嘛，我面子就讲你啊，好看高，低看高呢。俺都把俺都老高，别话啥的不是？俺叫你做人多大骗你啦？可以啊你，钱没下来呢。下来的那地面那就将没身上的了啦呗，没有人伢那边有啥，你妈留着人家撇他妈毛的。伢那我来捏你了，哪里能拉楼梯吧了？拉楼将我往里装嘛不？多怕了姑爷，你刚那将身上的姑爷多大出来的？谁对得多的爹姑爷？谁晓得？你刚那将我刚面偷来？偷的呗，你妈的呀！他们你刚那边俺多吧没压不？俺他妈没留着，买路随便表面没搞完的家的都要等跑。我是你的门外保姆哈，多巴肉可以耶，多巴肉。你刚才讲我表，谁的呀？多大的呀？啊，过月子你妈的变慢了吧的？给，过月子刚才讲身上没的，喏，你妈的，你妈的应该看到多了没？啊，过月子没出的，原来你妈的都忙忙了，他没堵啥没？喏，过月子，谁多出了过月子多，谁多出了多？ตรงโซเนวีกว่าตรงโซเนวีอ่ะบาโลเปล่าล่ะโกโยยอ่ะบาเลยอเยสายไปชิงโกเต็งโอเปล่าล่ะจ้องโลเปลี่ยนไม่เป็ดละมาชาเนี่ยอ่ะไม่เข้าบ่าวโพซองอ่ะโกเต็งโอเปล่านะหมูว่ะเนี่ยพงซุนน่ะหลูเปล่านี่ล่ะกว่าฮะเนี่ยพงซุนน่ะหลูไอ้ว่าบาโลโลเลยโหเนี่ยเว้ยงาโลอยู่อ่ะนอกบึกก็ไม่จีรอละมาตะเหมี่ยตรงออกตัดตัวหลูเด้ตะเหมี่ยตัดตัวกาเลย เนี่ยเป้เอ้าเฮ้ยเมียบ้านหน้าเลยเว้ยไอ้เมียน่ะบ้องซุนน่ะหลูปลิดเนี่ยแพ้จริงน่ะว่ะไอ้เมียน่ะบ้องซุนน่ะหลูอะไรกว่างารู้อยู่อนามาอยู่กะแกะไปหลุดอปลิดเนี่ยงาบะตะจิโอท้อมาโอ้กว่าเฮ้าเด้เฮ้าเด้ไอ้เมียน่ะบ้องซุนน่ะหลูอะไรโดอยู่อนีน่ะปะวินจิมาหลุดเสียอ่ะอืมอีกันน่ะโดอยู่อาตาเป้เพี้ยอ่ะฮะฮะก็จ่อยเออโทร ขมยาขมยาไหนๆฮะไอ้นั่นๆโจนูก็บอกอะไรมึงเนาะเดี๋ยวๆๆไม่เอาไม่เอาไปไล่มึงไล่ได้มึงโชว์นะเอาไปทําอะไรอ่ะไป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 ไ
ကိုညိုကြီးမလို့ပါဘူးနေရဲ့။နဲနဲလေးတောက်ထားတာ။ဟိုနွေရကိုညိုကြီးတောက်တာကိုမကြိုက်ဘူးဆိုရင်ကိုညိုကြီးနောက်မတောက်တော့ဘူးနော်။နော်။ရှေ့ရှေ့ကြိုက်တော့တော့တေးအောင်မဲတော့တော့ကျုံနဲ့ဘာမှမဆိုင်ဘူးနော်။ဟော။
ไอ้หนูมาบอกว่าหน่วยเย่หน่วยเย่กูญูยี่บ่เซ็งอ่ะเมลีกูญูยี่อ่ะเลยหน่วยอยู่เต้ฉิดากูญูยี่เมตตาโหลีหน่วยยาตาละกันเมซุยตะยัวโลทมิงช้องซีมองทีวีกูญูยี่อะไรอลูหลุดดาลีงาติมาไอ้มานี่งาเสียไม่ลงเนี่ยงาบอกน่ะตะยัวโลทมิงช้องซีมองทีวีมิงาซุยเมลูပြောတာนี่มาบ้ามาตอเปียงเนี่ยตะหลอกมูอยู่เนี่ยงาตอมั้ยนี่บ้องหน่วยเหย่หน่วยเหย่กุญญูยู่ถิ่นล้วยนะกุญญูยู่มูซิบ่าวหน่วยเหย่มูเหย่แลปี้ดาเบ้ต้อเลยฮะนี่บ้องหน่วยเหย่โหกุญญูยู่หน่วยอยู่เปียวเสียสึกาเนี่ยอันตรายสิเหย่โหขนาดนี้นี่บ่าวเนาะเนาะฮะโหหน่วยเหย่ที่มากุญญูยู่เนี่ยสึกาก้าวเนี่ยโหโหหน่วยเหย่กูกูลาท้วงอ่ะดิหน่วยอยู่ส่องนี่เด้ตู่ยัวแล้วตั้วเสียสิรู้เด้อะเมียนเปลี่ยนล่ะบ่าเด้ตั้วไล่โหเฮ้ยถ้าบ่าวรู้อ่ะกูนี่จุกก็บ่าลุโลเลยว่ะจุกกูขะเหมี่ยวบ่าลุโลเลยมิ้นหลอดมิ้นตีบ่าวกว่ะจุกบ่ามาไม่ลุบ่าวกูนี่เยจุกขะเหมี่ยวบ่าลุโลเฮ้ยอะปู่นี่เปียวมิ้นเนี่ยงาเนี่ยน้วยอีเนี่ยสกาบ่าวมิ้นตะตะล่ะน่อเสร็จแล้วมาล่ะบ่ฮู้บ่าวว่ะบ่ฮู้บ่าวหามิ้นหลอกูนี่จุกต้องมามาเลยต้องมามาเลยจุกต้องมามาเลยมิ้นต้องมามานะงาเล็ดชูโดมั้ยกว่ะกระโดดอย่ากระโดดจุกมันมีลุบ่าวว่ะเสร็จไม่ลุบ่าวเนาะไม่ถูกลุบ่าวกระโดดเนาะกระโดดกระโดดกูจุกต้องมั้ยตั้วๆกว่ะโอ้ยบาบาดิล่ะเนี่ยอ๋อบาดิก็ไม่รู้ไม่มีอูล่ะกว่าเนี่ยนี่แหละตูอ่ะกุญโญตองมันนะตูมีเนี่ยอ๋อเฮ้ยเอาดิตูอ่ะบะสะกะดาตองมันนะกว่ามากั่นกาวลงงัดเล็ดจูโดมะลูกอ้าวเฮ้ยเย็นเลยกว่าน่าละกว่าจ้ามากวยเฮเยเยนี่ดิโชเพงอมจูจอเนโดบาดาตาตนาตั่วเต็มนี้เนสิกินดิเซงาเมียโดเกยโยดิเมียเนติยาซูยินเลจ้องแมมะทินเนญมาราอะทะลาบาดิโดวาไปเนญีโกตะละมามาจูจอมะคันนอบิเมนูลูยูตะหงซาดองโดดามดงดาฉิมงนอนีลาบีลาบีตัมจีวาอียาจาญะมาต้วยเฮเยเยนีดีโดเมโกมจูจอเนโดบาบาตาตนาซะเตนีเนติกิเซกาเปียนโดเตเยดีเซกาเปียนโดเตเยดีSega bientôt te yedi Sega bientôt te yedi Chúc mừng ta bạn đi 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 Thế nào tôi đi sang không? Nếu mà sao cậu bây ra ra Nếu tôi ra mà tôi chọn hả nào Mình nó còn mưu xin mà thao Chúc mừng ta bạn đi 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 Lâm mà cần ta là phía lúc xung yếu จู่อเปี่ยวซินอะเถกกูตีปลาไล่ไปมั้ยเฮ้ยเปลิ้งซุมีนโตตัดท่าได้ญานนี่ญานน่ะดิง้าออกลาตินไปมะนี่เนี่ยตีนวยง้าบาลงอ่ะดางวยนี่หมอบูกว่าอะไส้ดิอะปิ้นนี่ง้ารู้ซินเยตาต้อสู่ตองตาได้ซีอ่ะมีนโตมาเตียกောက်ท่าได้งวยดิง้ารู้อะไส้ปิ้นขึ้นมาซุโลไม่ซาอูมีนโตเวซามีนโตเวต้งเดมาเฮ้ยมีนปะทุฤดิด้วยลูกบีมาอคนกောက်อ่ะมาลงหลอกเตยอูซุยเย้บีย่องตั๋วบียะมามีนสิมาเสร็จกောက်
ู่ลาออกเถอะลามาเถอะเฮ้ลุยขะมะรอดีขอนองวยดิโอเปลี่ยนเตยรอพี่รอขะมะรอยัวตะจีกูอูบอกไล่ตูกอกขันทาเรซินเสียอะไดตะบ้ามะจังอกงเปลี่ยนเป้บาลุเปลี่ยนมาเป้อูลุจายไอ้ตะจีกูอูซวยลุจุกโกไรก้าวล่ะแท่เมลุบอกไล่จ้าล่ะโอเคโอเคลาวจ้าเรตะเนี่ยอ้าชิเสียเว้ยเปียอ้าชิเสียเว้ยโหดเมียบาตะเนี่ยจ้าล่ะบาตะเนี่ยมาเลยเปียปูลาอูโกแก่ไล่เนี่ยแม่นะบ้งซุเนี่ยไอ้ดิหลูอ่ะอคนดงวยนี่ติดลาแล้วปะเล่พวกตีไล่เปลี่ยนมีเด้เปียฮะวันตาเสียเลยกว่าดีหลูตลอดเล็ดตันเปียงนี่บาล่ะกว่าเฮ้โหดดิตู้โหแม่นะบิบองนี่ตลอดเลี้ยงตวยแล่นนี่เด้จ้าดิย่านนี่บ่กว่าดีกองเนี่ยโดမြန်မာလူမျိုးတွေကိုတတိမရှိတဲ့ခန့်ညံ့ညံ့ကောင်တွေလို့ထင်နေကြတာကွာအခုတော့ဒိုးမြန်မာလူမျိုးတွေဘလောက်တတိရှိတယ်ဒိုးကောင်တွေခန့်ညံ့ညံ့ကောင်တွေမဟုတ်ဘူးဆိုတာဒင်းတို့သိသွားကြတယ်ဘူလာဦးဒီကောင်တွေဘလောက်ထိကြောက်ဒူးတုံနေတယ်လဲဆိုရင်ညနေဖုံးစွန့်တဲ့လူကိုစုံစမ်းမှုအတွက်ရွာတော်တော်များများမှာသူ့ကိုလူတို့လွတ်ထားတယ်တဲ့အဲ့ဒီထဲမှာဘူလာဦးကိုဖမ်းတဲ့ရာသွေးအုပ်ကြော်မြစ်လဲပါတယ်ตัวบัจีกงหยามาอฉีฉะไปส่งงานนี่แหละเด้ฮึล่ะไอ้จ่อเมี้ยซอเรกองมาส่งมาจินเลยทิงมียาละตะเนเตจาละเตจาบาเรบูลาจ่อเมี้ยซอเรกองหว่าเรဝင်ပြောส่งมาละမလုံးแหนဘေးလူတွေထိကုန်အခြေနေကိုစောင့်ကြည့်ကြာအခြေနေပြေးလာတနေ့ကြာရင်းတို့ငါတို့နဲ့တွေ့ကြတာပေါ့ဘူလာကျုပ်ကစဉ်းစားမိဘာများလဲစိုးစားမှာဘာရမှာလဲညက်နေသူကြီးကညက်နေဘုံဆုံးတဲ့လူဖမ်းဖို့ဒီရောက်တော့စန္ဒပြင်းပြနေလို့ရှင်အဲ့ဒီလူအတွက်တော့အန်နေအရန်ကိုများနေပြီကြာဘာလဲစဉ်းစားမိပါလဲကွာဒါမဲ့အဲ့လူကလူညံ့တယောက်မဟုတ်တော့သူ့အန်နေရသူတော့ဂတိထားမိပါဟုတ်တယ်ကင်းနေစစ်ပြီစစ်ပြီးသွားပြီဘုရားစစ်ပြီးလာလိုက်ဟုတ်ပါဘာဘာလို့သွားပြီပြဿနာရှာခံမှာကျင်းနေတယ်ဗျာငါဘာပြဿနာရှာထားမှာလဲဘာမကြောက်လားအခွန်တော်ဝင်တင်လာတဲ့ပလိတ်ဖွဲ့ကိုမျက်နှာဖုံးစွန့်တဲ့လူကဝင်ပြီးသွားပြန်ပြီလေငါလည်းအဲ့ဒီတဲ့ရင်ကြားပါလေဒီကိစ္စနဲ့ပတ်သက်ပြီးရာဇဝင်နဲ့ငှက်ရှိရောက်လာအောင်မှာတေးကြတယ်ပေါ့ရောက်လာတော့လေဘာတက်နိုင်လို့လဲတော့ဒီကိစ္စကကျုပ်တို့ထုတ်တဲ့ကိစ္စမှမဟုတ်တာအဲ့ဒီမျက်နှာဖုံးတဲ့လူဘယ်သူပဲဝါဆိုတာကိုကျုပ်တို့စုံစမ်းနေတာလေအေးငါတို့စုံစမ်းနေတယ်အဲ့ဒီကိစ္စကြီးလုံနေပါလေဆိုရာဇဝင်သိရင်တော့ကောင်းတာဗောဟာဒီ။ကြောက်ရမယ်။ကြောက်ပါခင်ဗျ။ထိုင်ပါခင်ဗျ။ထိုင်ပါ။အကြီး။ကြောက်တော့မယ်။ခမည်းလုပ်ပုံနဲ့ကြောက်တော့ပြောက်တော့။ကျွန်တော်မျိုးဘာများလုပ်ပြီလို့။ခမည်းလုပ်တာကိုခမည်းမသိဘူး။ညနေဖုန်းဆုံးတဲ့လူဘယ်သူဘဝဆိုတာစုံစမ်းခိုင်းတာ။ခမည်းအခုချိန်ထိစုံစမ်းလို့မရသေးဘူးမလား။ကျွန်တော်မျိုးလည်းစုံစမ်းပါလေ။ဘယ်လိုမှစုံစမ်းလို့မရလို့ပါ။အဲ့ဒါပြောတာပေါ့ဗျာခမ ्या တို့ကအလုပ်တစ်ခုကိုကြိုးကြိုးစားစားမှမလုပ်ချင်ကြပဲပြည်ပြည်စီစီမဆုံးတော့ဘာမှမသိဘူးဟိုအဲ့ဒီကိစ္စအတွက်ဘာမှမပူပါနဲ့ရာဇဝမင်းရေဟိုကျုပ်လည်းအတက်နိုင်ဆုံးကူညီပြီးစုံစမ်းပေးပါမယ်ဟိုရာဇဝမင်းရွာမှာနေဦးမှာမလားနေမယ်နေမယ်အဲ့ဒီမျက်နှာဖုံးစွန့်တဲ့ကောင်ဘယ်သူပဲဝါဆိုတာသိအောင်စုံစမ်းမိအောင်ဖမ်းပြီးမှပြန်မှာကောင်းတာပေါ့ဗျာဟိုကျုပ်ကလည်းရာဇဝမင်းကိုပြုစုရင်းနေတာဟိုရာဇဝမင်းကကျုပ်တို့ရွာမှာအေးစေးနေပြီးစုံစမ်းမယ်ဆိုရင်အဲ့ဒီမျက်နှာဖုံးစွန့်တဲ့ကောင်ကိုအမိစရာအကြောင်းမရှိပါဘူးရာဇဝမင်းဟာအဲ့တော့ပြောရအောင်အဲ့ဒီမျက်နှာဖုံးစွန့်တဲ့ကောင်ဘလောက်ထိလုံအောင်ပုံးနိုင်ဘလောက်ထိပြင်းနိုင်ပြင်းစမ်းပါစေကွာပုံးစမ်းပါစေအဲ့ဒီကောင်ကိုမိအောင်ဖမ်းပြီးတော့ငါပြန်မယ်တကြည်ကျုံတဲ့ပလိတ်သားတွေနေရေးစားရေးခမည်းအားအလုံးတောင်းယူပါဝမ်းသာလိုက်တာညီမလေးရာအရန်ဝမ်းသာလာပဲအကိုကြီးကအဲ့ဒီရင်ကြားကြားနေတယ်ဝမ်းသာလို့ထအောင်ကကျင်တာညီမလေးကထတော့မကပါနဲ့အကိုကြီးရေဘလို့မှကြည်ကောင်းမှာမဟုတ်ဘူးဒီစမောင်အကိုကြီးကဘာတရီကိုကြာပြီလားဝမ်းသာလာလေဟာဘာတရီရမှာလဲညီမလေးကညီမလေးမကြားသေးဘူးလားမတို့မရှိစင်းရသာတောသူတောင်သားတွေစီကမတရားကောက်ထားတဲ့ခွန်ထုတ်တွေလေရေးအဲ့ဒါတွေတဲလာတဲ့ပရိတ်တွေကိုကိုမြန်ဖုံးစင်းတဲ့လူကရန်တုတ်တွေနဲ့ပြစ်ဒါနဲ့ဝင်ခုတ်တာဟာအကုန်လုံးမသာဘောကုန်နဲ့လေဝမ်းသာစရာညီမလေးကဟုတ်လားညီမလေးကအဲ့တရီမကြားသေးဘူးကောင်းတယ်ကောင်းတယ်သားမဒီမျက်နှာပြူကောင်းလေညီမလေးကိုဆီရနဲ့အခွန်တုတ်တွေထပ်မကောက်ရတော့မှာအကိုကြီးဒီမျက်နှာကိုစလို့တော်တော်တော်တာပဲနော်
တော်လာဗောညီမလေးอ่ะအခုဆိုရင်လေအဲ့ဒီပလိတ်ကောင်ကြီးကမျက်နှာပုံစံလေးကိုတော်တော်ကြောက်နေပြီတဲ့ဟိုကြောက်တာလည်းမပြောနိုင်လေအဲ့ဒီတော့တော်တော်မြန်တာတဲ့ပြီးတော့ဘဲရည်ဘယ်လိုပေါ်ပေါ်လာမှန်းလည်းမသိဘူးတဲ့ညီမလေးကဒီလိုတော်တော်စွမ်းတာပဲအကိုကြီးသူ့စီမှာအဆောင်ကောင်းနေပါလေညာရှိနေမှာမသိဘူးရှိတာဗောတိတ်ရှိတာဗောအဲ့ဒီအဆောင်ကတခြားတော့မဟုတ်ဘူးသူ့တတ်ထားတဲ့ပညာနဲ့သူ့ရဲ့တက်တည်ပဲပြီးတော့သူ့မှာဆရာကောင်းရှိရကိုကြီးကလည်းဒါတော့ညီမလေးလည်းသိတာဗောဆရာတော်လို့တပည့်တော်တာပဲသူ့တော်ဘယ်တော့တော်နေသူ့ဆရာဆိုရင်ပို့တော်မှာပဲနော်ညီမလေးကအဲ့လိုလည်းပြောလို့မရသေးဘူးကဆရာလည်းတပည့်လက်စွမ်းထက်ဆိုရင်ရှိသေးတယ်လေဟိုဘာပဲဖြစ်ဖြစ်ညီမလေးကအခုချိန်မှာပလိတ်ကောင်တွေဒုက္ခပေးနိုင်တာဒီမျက်နှာဖုံးစွန်းတဲ့လူတယောက်ပဲရှိသေးတယ်ငါတို့သူ့ရဲ့တတိကိုချီးကျူးတယ်ဟာညီမလေးညီမလေးလည်းကိုကြီးကိုပြောထားအောင်မယ်နော်ဘာများလဲကိုကြီးရဲ့ညီမလေးအိမ်တော်ဘက်ရွေးတဲ့ခါမှာအဲ့ဒီလူတတိရှိတဲ့လူအာကိုအာရာပြုတ်လို့တယ်ရွေးနော်ဟိုသူရတော့တတိမရှိတဲ့ငါကြောက်ကိုလည်းမရွေးနဲ့ဟိုတကြီးသားညိုကြီးလိုပေါ့ချောင်ချောင်ကောင်လည်းမရွေးနဲ့ဟိုညီမလေးကအဲ့ဒီကောင်ကိုစိတ်ကူးတော့မထဲနဲ့ကြားလာကိုကြီးကလည်းဘာလဲလာပြောနေတာလေညီမလေးအဲ့ဒီမစင်းစားသေးဘူးဟေးအခုတော့မစင်းစားသေးဘူးတော့ဒါပေမဲ့တစ်ချိန်ညညီမလေးစင်းစားတော့မှလေအဲ့လိုစင်းစားတဲ့ခါကျရင်လူရွေးမှမှဆိုကိုကြီးကကြိုပြီးပြောနေတာညီမလေးရဲ့ဟုတ်ပါပြီအကိုကြီးဟုတ်ပါပြီအကိုကြီးစိတ်တိုင်းကြဖြစ်ရပါစေနဲ့အကိုကြီးဟေးညီမလေးစင်းစားတာတခုရှိဘာနာလို့ညီမအကိုကြီးစိတ်တိုင်းကြဖြစ်အောင်ညီမလေးအဲ့မျက်နှာဖုံးစွန်းတဲ့လူကိုယူလိုက်ရင်မကောင်းလားအာကောင်းတယ်ကောင်းတယ်အဲ့ဒီမျက်နှာဖုံးစွန်းတဲ့လူဆိုရင်ကိုကြီးသဘောတူတယ်သဘောတူတယ်ဟိုတက်တီမရှိတဲ့ငါကြောက်တို့ဟိုပေါ်ဆောင်ဆောင်ကောင်တို့မဖြစ်ပြီရောဟာကိုကြီးတကယ်ပြောနာနော်ဟိုတကယ်ပါဆိုညီမလေးရတယ်ဒါဆိုရင်အဲ့ဒီမျက်နှာဖုံးစွန်းတဲ့လူကိုတွေ့ရင်ညီမလေးကစာရေးစာစကားပြောပလိုက်မှာနော်ပြောဟာပြောဟာလေပြပါဟိုကောင်နေတော့ခွေးပြင်တုတ်ပဲ့တယ်လို့နေမတိထိုင်ပြီးဖြစ်နေကြပြီကွာဟုတ်မယ်ပါဟုတ်မယ်ကျုပ်လည်းထင်တယ်ဟိုဒီနေ့ကကျုပ်လုပ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဒင်းတို့အလုပ်ရှုပ်နေပါခုလောက်ဆိုမြို့မှာရှိတဲ့ပလိမင်းကြီးဆိုတဲ့ကောင်မျက်လုံးပြူနေလောက်ပြီညတိတ်သေးကြတာပေါ့လူတွေကသူတို့အဖေမျက်လုံးပြူမှာတော့သူ့သားလေးလည်းအလုပ်ရှုပ်ပြီဗောခုတော့ရွာထဲရောက်နေကြပြီလေပြန်အမဒင်းတို့ရွာလေးရောက်နေဟဲ့လားဟုတ်ကဲ့ခုနေ့ကလူလေးလုလိုက်တဲ့ကိစ္စတကယ်ကဘယ်သူပဲဝါဆိုတာသိနေလို့ဒါဆုံးလန်းလာတယ်ဗျစုံစမ်းစမ်းပါစေဗျစိတ်တလောက်စုံစမ်းစမ်းပါစေအမအခုရွာလေးရောက်နေတာကြော်မြင့်တို့ဆိုတာဟုတ်ကဲ့အဘရကျုပ်ကအဲ့ဒီကြော်မြင့်ဆိုတဲ့ကောင်ရဲ့ခေါင်းကိုဖြတ်ချင်နေတာဗျဟိုတခါတော့ကလေဒီကောင်အပြင်းမြန်လို့ကန်ကောင်းသွားတာဗျာလူကြီးအခုလောလောဆယ်တော့တိတ်အစ်မင်းနေကွာရွာထဲမှာရှိတဲ့ကောင်းတဲ့လူတွေရောမကောင်းတဲ့လူတွေရောလူလေးကြောင့်စိတ်ဝင်စားနေကြတာတော့ကြာမဖြစ်တင်တာလေဖြစ်မှာဖြစ်အဖစီဘူးလို့ပြောတာပါကွာဟုတ်ကဲ့ပါမအဖပြောတာကိုချုပ်သဘောပေါက်ပါတယ်အခုလောဆယ်ချုပ်လည်းဘာမှမလုပ်ရှားသေးပါဘူးဟောပါဒင်းတို့လူဝင်အားဘယ်လောက်ရှိလဲတိတ်တော့မများပါဘူးကွာအဖစိတ်ထင်တော့ဒီကြီးလုံးလို့ရှိမှတင်နေ။ဟိုဒီကြီးမှရောက်နေလေ။တို့ရွာမှာကြောက်မယ်ဆိုတာပဲ။မျက်စိကြီးရှုပ်ပြီးနားတွေတော့ညည်းအောင်တော့မှာပဲဗျာ။အဲ့ဒီရာဇိုးကြော်မြင့်ဆိုတဲ့ကောင်ကထောင်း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 တကြီးသားညူကြီးဆိုတဲ့ကောင်ကလည်းပေါ်ကြောင်ကြောင်။အဲ့ဒီနှစ်ကောင်တွဲမိပြီ။ရွာမှာတော့မျက်စိကြီးရှုပ်နားတွေညည်းအောင်တော့မှာပဲဗျာ။ရာဇိုးမင်းတောက်ဆမ်းပါဗျာ။တောက်ဆမ်းပါ။အာရပါရတောက်ဆမ်းပါဗျာ။ကျုပ်ကရာဇဝုံမင်းကိုအိမ်မှာပြုတ်လို့ရင်လားရာဇဝုံမင်းကလွတ်လွတ်လပ်တောက်ချင်တယ်ဆိုတော့ကျုပ်ကဒီခေါ်လာတာဒီမမပြည့်မစုံနဲ့ဗျာအာနာလိုက်တာရာဇဝုံမင်းကရပါကွာကိစ္စမရှိပါဘူးမင်းတို့အိမ်မှာတောက်တော့လေတကြီးကိုအာနာလိုက်တာဒီမှာကြတော့အေးအေးဆေးဆေးလွတ်လွတ်လပ်လပ်တောက်လို့ရတာပေါ့ကွာကိုသိချင်တဲ့အကြောင်းရတယ်စုံစမ်းလို့ရတာပေါ့ရာဇဝုံမင်းပြောတဲ့အကြံတိတ်ကောင်းလေတစ်ချက်ခုံနှစ်ချက်ပြန်အေးလေတော့ရတယ်ကိုတီးကျင်နဲ့အကြောင်းအရာကိုလည်းစုံစမ်းလို့ရတယ်ကောင်းတယ်ဟုတ်ကဲ့ဟုတ်ရကြမယ်အဲ့ဒီမြင်တဲ့ဘုံဆွနဲ့ကောင်ကြောင့်ခေါင်းနဲ့ထည့်ပြီးစဉ်းစားမနေပါနဲ့ဗျာအဲ့ကောင်ကျွတ်တို့နဲ့မတွေ့သေးလို့ကျွတ်တို့နဲ့တွေ့လို့ရလေဒီကောင်အမိဖမ်းမှာမင်းတို့ပဲအားကိုရဒီကောင်ငါ့အတွက်ဂျူဆိုးတဘုံဘူလှဥ်ကိုငါဖမ်းလာတော့ဒီကောင်လုံးလို့လွတ်အဲ့ဒီတော့ငါယာဓုတက်ရခုတော့ကွာ
ยารู้ไม่ตัดได้ผู้ดีหรอตื่นแล้วอ่ะยารู้ไม่อ่ะทุ่ยเสียเลยบ่รู้ทุ่ยบ่รู้เสียหรอเฮียเฮ้ยพ่อซ้อน้ามันเลยป้ามันเลยบ่ได้ชอบเปล่าล่ะทุ่ยจริงหรอสุดาโกผิดๆแกเลยอโจเจ้านี่ก็แทบกูอสีกันน่ะตื่นเอาเปล่าล่ะกว่าอ่าตีบ่ฮู้ยาเจ้าก็บ่ได้ทุ่ยบ่ได้เสียเลยสุดาไม่ตีรู้ไม่จริงหรอครับเฮีย เมนูเมนูปุ๊บสุดเนี่ยกองจ้าไม่ตีตีออกสงสารกูไอ้กองคันมีงาตีจะบอกยารู้แต่งาอยากรู้แต่รู้สิเมนูยูอันนี้สเปเชียลเยอะดีเลยล่ะแต่ฮ่าใจดีใจดีเสียใจยารู้ไหมไอ้กองเลยไม่มีเอาจุดว่าแพ้มาเฮ้ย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 ยารู้ไหมไอ้สเปเชียลเยอะมาล่ะงี้จุดดูยัว จูบบ่ยาจูบไปไปดูไปทอดจ้ะมึง กูดูยะสกามชีสกาชัยไปลาเปียวเนี่ยเราจุดโดดแต่มาไปเลยเจ้าเลยเจ้าเลยมีมาเลยเจ้าไม่ตัวเราไปตัวมาเราก็ดูยะเนาะกูดูยะมีมาเนี่ยเลยฮะง้าวมาจุ้ยเลยเนี่ยจุ้ยเลยจังเนี่ยสู้ห้าวโดดเลยโอ้เมนูจีก้าตัวมันสังหารได้ดีอ่ะบ่ฮะทำไมอุสกาสวัสดีรู้เว้ยเบียบลูซาเปียวมันดีรู้ชาจันมีเปียวละกูดูยะเปียวจะชิงเทียวเปียวบ้ามาคุยไว้มีเนี่ยบ้าจังมาเลยเปียวเอ้ยเปียวไหมเปียวไหมเก๋เปียวเปียว
你看那个干肉没丢，我你去看嘛啦，多看多哩，不，我恁那个人也哪个来了嘛不，多多哩。么，半说半的，路面烂泥泥的，么多来嘛？没嘛，俺路没路完的啊，俺司机过来，多吧罗啊，多吧罗。他说来比哟，我对俺喏，就等你进水厂么喏。哥弟啊，哎，表三是耶稣。哎，好的啊。表哩？我表没，我他妹哩。哎，这个还表来，那也孤独呀，我岁数多嘛来教的。我比较孤独呀嘞，别人也不留啥比表嘛没得。我比较嘞，我哎这个还表来的，那也孤拉通啊。孤独呀，那有吃得了表么没啦？哎，好的呀。好啥嘞？孤独呀，哎还没摘的，小家弟弟都比呀嫩嫩嘞嘛不行。你啥时候表不了，不老教的？后面那公孙那路应该就变差不准了，我也要呗。那也嘞哈。哦，你用俺姨家这个表呢？哎，你明天帮孙奶奶爬山路了，我。山那不，那也要加孙奶奶，特地细心的要加比大的路苗嘛摘的。哦，那，你用俺表没？我哪里？哎，你明天帮孙奶奶骗你啊，不留路。妈，为的嘞。那也嘞哈，为了你家那嘛表啊，我哎路骗你不留路没了，嗯。你买孤独呀？孤独呀，哎，你明天帮孙奶奶路，要加比大比特地细的路苗片。那一股都要死那么，好吧？不如那一段来吧。喂，那哎，你那风筝那路子，你得给俺变车嘛喽？阿大生没啥家的喽。阿大生走，天天走走走走，走天走走走走走啥样的喽？呀？这路很对很远的路，大人俺人里呢，现在我们要得了嘛，老得路。大人俺人里的嘛，不买的伢子是的，要个不是奶。我看你表了嘛呢，妹妹。好好，很对很远的路，人民币，然后是你按 CB 嘛，大人俺人比哟，我把不按你，给那我表。你妈来个大爷，大爷杀菌杀菌的，我是你的家买公的送品哦。啊，上班新生节目，啊，土的你就变来了。肯定问多了，谁敢拉别人听呢？好烦人，妈谁多来卡？
ဟင်းသီးဟင်းရွက်တင်တဲ့အသားငါးတွေကိုတက်တက်စီခွဲထုတ်ရဲ့လားခွဲမထုတ်မိပါဘူးဆရာမမင်းကျန်ဟင်းတန်တွေရောနှွေးပြီးမှစားရဲ့လားနှွေးတဲ့ခါလည်းနှွေးတယ်ဆရာမဟိုတခါလေးတိတ်ဆာနေခါကျရင်လည်းနှွေးမိဘူးဆရာမကျမပြောတဲ့အချက်လက်တွေကမမတို့ဒီသားသူလိုက်နာမယ်ဆိုရင်မြဲတဲ့မမတို့ဒီသားကိုပျော်ရွှင်ကြမ်းမှာကြာအော်မြို့ကပြန်လာမြို့ကလည်းလက်ဆောင်အာအင်းကြီးရလားလက်အင်းကြီးရပါလေအဆောင်မစားရင်လက်ကိုတက်အောင်ပြီးဆက်ပြဆရာမကျွန်တော်တို့မိသားစုကလေဆရာမပြောတဲ့အတိုင်းပျော်ရွှင်ချမ်းသာနေကြလို့ဒါဆရာမစေခဲ့တော့လိုအပ်မှဆက်ပြပေးလာလို့ရပါခင်ဗျာနောက်လည်းပြောမှနော်ဆရာမကျေးဇူးတင်ပါတယ်ရှင်အခုလိုမိသားစုချမ်းသာတာမရဘူးကျမတို့မတ်တာလာလို့ဟုတ်ပါဘူးကြာညာဘာချိုးချိုးလားဘာချိုးချိုးလားလေကိုကြီးညီမလေးဘာလုပ်လို့လဲညီမလေးဘာလုပ်မိလို့လဲဟဟ ला နင်ဘာလုပ်လဲဆိုတော့နင့်ကိုနေတိမာဗောကိုနေနဲ့ဟိုသူရနဲ့ဘာလုပ်လို့ဖြစ်နေလေတဲ့ဟိုရပြောနေကြတယ်ဟာအကိုရလေဘာလာပြောနာလဲညီမလေးနဲ့ကိုသူရနဲ့ဘာမှဖြစ်ပါဘူးဟဲ့ဘာမှမဖြစ်ပဲရရပြောမလားဖြစ်လို့ပြောတာနေမှာဗောဟာဘာမှမဖြစ်ဘူးအကိုရတကယ်ပြောနေတာဟိုတခုတော့ရှိတယ်ကိုသူရညီမလေးကိုချစ်ရဲဆိုတာရယ်အာညီမလေးကသူ့ကိုမကြိုက်နဲ့အဲ့ကောင်လုံးဝမကြိုက်နဲ့ငါသဘောမတူဘူးဟာကိုကြီးအဲ့လိုလည်းမပြောနဲ့လေကိုကြီးရဲ့ကိုသူသားတို့ညီမလေးတို့ဆိုတာတော်နွေနေငါဘာမှအပေါ်တွေပြောမနေနဲ့တော့ထမနွေမိန်းကလေးတယောက်အိမ်အောင်ပြုတ်တယ်ဆိုတော့အာကူအာရာရှာတာနေသူရလို့ကောင်မျိုးယူတော့ဘာအာကူကအလကားကောင်တတိယလည်းစဲမှရှိတာမဟုတ်ဘူးရောက်ချပြီးသားတဲ့ကောင်မဟုတ်ဘူးဟာဟုတ်ပါပြီကိုကြီးရဲ့ကိုကြီးဟိုတကယ်လို့ညနေဖုန်းဆွနဲ့လူကကိုသူသားဖြစ်နေရောဖြစ်နိုင်မှာဘူးဟာဒီမှာကြောက်ခဲကိုရေညှစ်လို့ထွက်ထွက်လာမယ်အဲ့တူရဆိုတဲ့ကောင်မျက်နှာပုံးစမ်းတဲ့လူဘယ်တော့မှမဖြစ်နိုင်ဘူးဟာတော်သားမှာအဲ့ကောင်ကြောင့်မပြောနိုင်ရငါမကြားချင်ဘူးဟာညီမလည်းပြောနေရမှာမဟုတ်ဘူးလေအခုလည်းအကွဲအကွေးပြောနေရပါကဲအဲ့ဒါငါလည်းမပြောတော့ဘူးနင်လည်းမပြောနဲ့တော့ပြီးရောမဲ့ရေဟာလာကြပြီတယောက်မဲ့ဟဲ့မကိစ္စသွားမှလေနေရလည်းငါမပြောချင်ဘူးနော်မိကလေးနာမယ်အလကားနေလမ်းသလားဟဟ ला လမ်းသလားမဟုတ်ပါဘူးကိုလာထွန်းရဲ့အမေခိုင်းလိုက်လို့ပါကြောက်ကြတယ်ဖြစ်နေလို့မဲ့ယူလာခေါ်တာစိတ်ချကိုလာထွန်းရဲ့ညီမဘူးမှမဆွဲစေရဆွဲဆွဲချင်ပါလားလှထွန်းလုံးပြီးသွားမှာပေါ့ကဲသွားမယ်ဆိုလည်းမင်းမဆန်သွားညီမလေးညီမသွားညီမပြန်လာနော်ဟုတ်ဟုတ်ကဲဒါမျိုးမြေစိတ်ချတာမှာဗျာအဲ့ဒီကိစ္စကိုကျုံမပေါ်ပေါ်ကြီးပါ့မကြပါဘူးဗျာအဲ့ဒီနင်ကပိုးစွနဲ့ကောင်ကဘသူဘွားဆိုတာပေါ်ကိုပေါ်စီရအာကိုပါလေကွာအာကိုပါမင်းတို့ပဲငါအာကိုရပါအဲ့ဒီနင်ကပိုးစွကောင်ရဲ့အကြောင်းကိုရအောင်စုံစမ်းစမ်းပါအဲ့ဒီကောင်ကိုနင်ဖမ်းပြီးမှပြီးမှာအေးလည်းမအေးဘူးကောင်းလည်းမကောင်းဘူးကိုဆောင်မိစကားပါစကားရာဇုံမင်းရတယ်မျက်နှာပုံးစွနဲ့လူမင်းရာဇုံမင်းကမြို့ပြန်มาလေအခုတော့ရာဇုံမင်းနဲ့ပျော်ပျော်ပါပါကြီးတောက်လို့စားလို့မရတော့ဘူးပေါ့ကျုပ်တို့ကလေဟိုရာဇုံမင်းကိုမပြန်စီချင်ဘူးဗျာဟိုအမြဲတမ်းပြုစုချင်တာကိုဆောင်ရတယ်ဟာမျက်နှာပုံးစွနဲ့အကောင်ကိုဖမ်းလို့မိသွားတယ်မင်းတို့လည်းအခုတော့ပျော်ပျော်ပါပါတောက်စားလို့ရပါတယ်ကွာဟဲ့အဲ့ဒီကောင်ကြောင့်ရအောင်စုံစမ်းစမ်းပါကွာအဲ့ဒီကောင်ဖမ်းလို့မိလာရတူတော့မှာကွာဟာလာလို့မေဟိုခဏလေးတော့ဟိုရှိမှကြုတ်ကောင်ပါလေဗျတွေ့ရောတွေ့ရောကျွန်တော်တို့တော့ပြောပြရမယ်ဗျဟိုခဏလေးပါနော်ညို့ကြီးအဲ့ဒီကောင်ပါလေးကမင်းကောင်ပါလေဟုတ်ကဲ့တင်နေပါလားဟင်ကဲကဲကဲတော်ပြတော်ပြတော့ဒီရပဲစောင့်နေဟုတ်ကဲ့
ငွေကြီးဘာလို့ဟုတ်နင်းတို့ငါစကားနဲ့တော့ပြောစရာရှိလို့ဟာဒီမှာကိုညိုကြီးရှင့်မှာလည်းပြောစရာစကားတွေကောက်မဲမကောက်နိုင်ဘူးနော်ရှင့်လေပေါ်တိုင်းပြောတဲ့စကားတွေကိုနားထောင်ဖို့ကြောက်ချိန်မရှိဘူးငွေကြီးနင့်လေတာမာလိုက်လားဟာအဲ့တော့မာစမ်းပါနဲ့ငါတကြီးသားလေရှင့်ရှင်တကြီးသားမကလို့ဘယင်ခံသားပဲဖြစ်ဖြစ်ကြောက်ကဂယူဆက်ရမှာလားငွေရေနင်ကတော့အဲ့လောက်မစိမ့်ငါပါနဲ့ဟာဟိုငါလေးဟိုနိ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 ဟိနွေနွေရောက်သူရဟာပါလို့ရတယ်ပါလေနွေရေကိုတာဆုံးကခေါ်ခိုင်းရမယ်ဟာမဟုတ်ပါဘူးကိုလူရေနွေမဟုတ်ဘူးနွေမဟုတ်ဘူးဒီတခါမိမှာကြောက်အေးဟိုနင်လည်းမဟုတ်ဘူးနိမေနိမေအမေဘာဖြစ်လို့တော့နိမေလေအိမ်မှာအဝတ်ဖို့ရင်လည်းခါမြက်သွားလို့တဲ့အမေဝတ်ဖို့ရင်ခါမြက်သွားလို့ဒုက္ခပါပဲအမေကြောက်နေတော့ခက်တယ်ဒီလူတွေမလောက်ပါနဲ့ဆိုပြောလို့ဆိုလို့မရအောင်တိတ်ခက်တာပဲဒုက္ခပါပဲဟာအမေမနာခင်နော်ပေါ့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 
ပါ။ရာဇဝင်အမေတော့စားလို့တော့ဘလောက်စားစားအကုန်စားစားအဲအောင်စားစား။ဟာ။အဲ့တော့ဟိုကျမစေတနာနဲ့ပြောတာပါ။စေတနာတွေတော်သွားလို့ပါ။ရာဇဝင်ရတာနီးကြောင်တို့လာသေးသွားတယ်ရွာထဲသွားတယ်ထင်ပါတယ်မြေတုံးဆုံနဲ့လူလိုက်ဆောင်သန်းတာဖြစ်မှာပေါ့ရာဇဝမင်းတို့ကိုမြေတုံးဆုံနဲ့လူပြဿနာရှာရေးရဒုက္ခမြနေမအညမှာစုံစမ်းနေတာပင်မလာပါယူဗျာတုတ်တိပါတယ်ကြည်ဟာအခုလောလောဆယ်တော့ပင်မခံကျူးစားလိုက်ပါအဲ့ဒီမြေတုံးဆုံနဲ့ကောင်မိဘူးကြည်နဲ့ညုံကြီးကျုပ်ပြစ်မထားပါဘူးစုပြီးလက်တွေရောက်ကျုပ်တက်ကိုထင်းပြပေးမှာပါကျေးဇူးတင်ပါတယ်ရာဇဝင်ကျေးဇူးတင်ပါတယ်ခင်ဗျာ။ဩရာဇဝင်ကျွန်တော်မျိုးမင်းမအပြောဆိုမတတ်တာတော့ခွင့်လွတ်ပါလို့ကျွန်တော်မျိုးတောင်းပန်ပါတယ်နော်။ရပါတယ်ကွာ။ကိစ္စမရှိဘူး။ဒီကြားပါ။ဘယ်ဘာကြီးစဉ်းစားနေရလဲကွာ။ဒါလေအတိတ်ကအကြောင်းကိုပြန်ပြီးစဉ်းစားနေရတယ်ဒီလေဟုတ်တယ်ပါကျုပ်ဟိုတော့အကြောင်းတွေကိုပြန်ပြီးစဉ်းစားနေပြီအဖကျုပ်ကိုပြောခဲ့တဲ့စကားတွေကိုပြန်ပြီးကြားရောင်နေမိတယ်ဗျာမင်းပါအမတားမျိုးမြင်ကြီးတဲ့ပုဂ္ဂိုလ်တယောက်ပါကွာသူဟိုတော့ညာကျုပ်တင်တွတ်ဆထားခဲ့တဲ့အကြောင်းညာတွေကအခုချိန်မှာအားလုံးကွတ်တီပဲမင်းတို့ငါတို့ခုလိုအသက်ရှင်နေနေတာလေသူရဲ့ကျေးဇူးကြောင့်မို့ပါငုံမလို့ကတော့မင်းရောငါရောမင်းဘာနဲ့အတူဇီဝင်ချုပ်တာကြာယူပေါ့ကွာအဘမျက်နှာဖြူနယ်ချဲကောင်နေရကျုပ်အဘကိုရဲဆက်ဆက်တတ်ပစ်ခဲ့တာကျုပ်ငယ်ငယ်လေးတည်းကအဖြစ်ပြဲဆိုပြီးကျုပ်စိတ်ထဲမှာတော့မင်းတနည်းရလို့ပဲထင်နေမိတယ်ကွာအဲ့ဒီမြင်ကွင်းကိုလည်းအမြဲတမ်းလို့မြင်အောင်နေမိ
ကျုပ်လုံးဝမေ့လို့မရဘူးညာမေ့လို့မရဘူးလေကွာမေ့ကောင်းတဲ့အရာမှမဟုတ်တာတကယ်တော့မင်းတို့ငါတို့ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တရားတကယ်ဖြစ်ပျက်တယ်တမန်ကြောင်းလို့တော့ပြောလို့ရတယ်အေးတမန်ရဲ့စိုးကျိုးကောင်းကျိုးတွေကိုငါတို့လူမျိုးတွေကဘယ်တော့မှမမေ့တယ်အထူးသဖြင့်တော့ကွာထီတုံနန်းတုံအရှင်သခင်သုံးခဲ့တဲ့တမန်ကြောင်းပို့ပြီးမမေ့တယ်ဟုတ်တယ်ပါကျုပ်ကတော့အဲ့ဒီအဖြစ်ပြက်တွေကိုကျုပ်တသက်ဘယ်တော့မှမမေ့မှာမဟုတ်ဘူးဒါမဲ့ဘာလဲတချို့လူတွေကြံ့ကြံ့တော့လေတိုင်းပြည်နဲ့လူမျိုးပေါ်မှာတစ္ဆာဖောက်လှုပ်ချင်တိုင်းလှုပ်နေကြတော့ခက်တယ်ဗျဖြစ်တတ်ပါလေလူကြီးရဲ့လူဆိုတာကအမောင်ဖုံးနေတဲ့တော်ဝါတွေလေလူတယောက်ဟာအတ္တာဆိုတဲ့အမောင်ဖုံးလာခြင်းတော့အဲ့ဒီလူကအမှန်တရားကိုလုံးဝမမြင်နိုင်တော့ဘူးလေအတ္တတွေအများကြီးရှိရဲ့ကွာအဲ့ဒီအတ္တတွေရဲ့ကမှတိုင်းပြည်နဲ့လူမျိုးအပေါ်မှာတစ္ဆာဖောက်တယ်လူအတ္တဆိုတာဆိုးဆုံးပေါ့ကွာအဘပြောတဲ့စကားတွေကအဓိပ္ပာယ်ရှိလိုက်တာအရင်လည်းလေးနေတာဟုတ်တယ်ကွာလူတိုင်းလူတိုင်းကအတ္တနဲ့မကင်းကြောက်စီပွားရေးအတ္တလူမှုရေးအတ္တမိသားစုရေးအတ္တအတ္တဘောင်ကိုစုံနေတာအဲ့ဒီအတ္တတွေကတိုင်းပြည်နဲ့လူမျိုးပေါ်တစ္ဆာဖောက်တဲ့လူအတ္တအစိုးဆုံးပဲဗျာတိတ်ဆိုးတာအဲ့ဒါကြောင့်အဘပြောတာဒီလိုလူအတ္တသမားတွေကိုခွင့်မလွတ်တင်ဘူးဒီလိုလူမျိုးတွေကိုအသက်ရှင်ကိုဆက်ပြေးလိုက်မယ်ဆိုရင်တိုင်းပြည်နဲ့လူမျိုးအစိတ်တော့ဖြစ်စေနိုင်တယ်ဒါကြောင့်မို့ဒီလိုလူမျိုးချင်းပြရမယ်တုတ်တင်ပြရမယ်ဟုတ်ကွာကျူပင်ကုတ်ကျူမှုမကြံအမြစ်ပါဆန်ပြရမယ်ကွာအမြစ်ပါဆန်ပြရမယ်ကိုညိုကြီးခမရတော့ကြံရဲဖြစ်တော့မယ်ကြံရဲဖြစ်တော့မယ်ကြံရဲဖြစ်တော့မယ်ငါဘာကိုကြံရဲဖြစ်ရမလဲကိုညိုကြီးရလေခမရကြက်နေလွဲ့ကြီးလေဟိုသူရဆိုတဲ့အကောင်နဲ့ဘာလို့ညာလို့အတန်နဲ့ကြားနေရလဲသူရနဲ့တန်နဲ့ကြားနေရဟာမင်းတို့ကဖြစ်နိုင်မှာမလားကွာနွေကြီးကသူရလို့ငကြောက်ကိုပြန်ကြိုက်ပါမလားကွာအာကြိုက်မကြိုက်တော့မသိဘူးရွာထဲမှာသူရနဲ့နွေကြီးတို့ချစ်သူတွေဖြစ်နေကြပြီလို့အတန်နဲ့ကြားနေရတယ်သူရဒီကောင်ကငါ့အတွက်တော့စူးနှောက်ခလို့ပဲကွာဒီတခါတွေ့ရင်တော့ကိုညိုကြီးဟိုဒီတခါတွေ့ရင်ဘာလို့မှလဲကိုအရင်တခါနဲ့ပူဆိုးသွားမယ်နော်ဘာလို့ဆိုးရမှာလဲကွာအကူညိုရတယ်ခမရမင်းနေကြတယ်အရင်တခါသူအတွေ့တော့လေခမရမျက်နှာဖူးရောက်မျိုးတပြေတိမဲ့အောင်ပေါက်သွားလေအခုတော့ငါတွေ့လေခမရမျိုးကိုကြီးကွဲနေဦးမယ်ဟောမာလေဘယ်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 啊啊你那把我们没那瓜就打我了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 ဟိုအေးကူလာလို့မဟုတ်ပါဘူးနော်ကျုပ်တို့ကကြောက်တတ်တယ်ဗျမနှုတ်နဲ့နော်ဟေးအောင်လေးအမိုးတွေမပြောနဲ့လာသွားမယ်ကိုကြီးဘယ်ဘယ်ဘယ်သွားမလဲဘယ်သွားမှာလဲကွာຢာသွုံးမင်းရှိတဲ့တောင်သွားမယ်လာလိုက်ခဲ့ဘာမှမြည်လန့်ရှာစရာမလိုပါຢာသွုံးမင်းຢာသွုံးမင်းအလိုရှိနေမျက်နှာဖုံးစုံနဲ့ကောင်ကကျုပ်တို့ရွာထဲမှာလည်းရှိဘယ်ကတေးကြရဲ့လားတိကျမဟုတ်တော့တေးကြတော့တော့ရှိကျုပ်ထင်တဲ့အတိုင်းမမအောင်ဆိုရင်ဒီကောင်မှဒီကောင်ဆက်ကိုညိုကြီးအရန်လဲရှောက်ပြောအောင်နေနေအမားယုံးနေဖြစ်ပြီးပြဿနာတွေတက်ကုန်ပြီဘာမှပြဿနာတက်စရာအကြောင်းမရှိပါဘူးကွာဖြစ်စဉ်ကိုပြန်သုံးသပ်ကြည့်လိုက်ဒီကောင်မှဒီကောင်ဆက်ပဲဒီကောင်ကရွာထဲမှာသူ့ကိုသူအစိတ်မရှိတဲ့အကောင်တစ်ကောင်လိုနေတာအေးသူ့ကိုသွားထိလိုက်ရင်တော့သူ့တကူလုံးမှာအစိတ်တွေပြန်တယ်ကိုညိုကြီးဘာလို့ပြောနေကြလဲကျုပ်တို့ဘာမှနားမလဲတော့မင်းတို့နားလဲမို့မလိုပါဘူးကွာအဓိကရာဇဝမင်းနားလည်မလို့ရာဇဝမင်
နေသားမအောင်ဟဲ့။ဒီကနေ့ဘလို့ပြင်တာရောလမ်းလျှောက်တာတုတ်တုတ်နဲ့နောက်ကကြားလိုက်နေသလားအောင်မရတယ်။ဖြည်းဖြည်းသက်သာလျှောက်လေရပါတယ်ဟာ။ဖြည်းဖြည်းသက်သာလျှောက်လို့မရလို့ပေါ့ရှင်။ရှင်သာအေးစေနိုင်နေနော်။အော်ငါအေးစေမနေလို့ဘလို့နေရမှာရော။ဘာလို့ထိုင်ပြီးပူပင်နေရမှာရော။ငါမှပူပင်စရာဘာအကြောင်းမှမရှိဘူး။သိပါရဲ့တော့သိပါရဲ့။တော့မှအပူဝင်မရှိချက်ကျုပ်သိပါရဲ့။ရှင်ရသာအေးစေနိုင်တာကျုပ်တငယ်ချင်းနှွေးရတာဒုက္ခတွေရောက်နေ။ဟမ်။နှွေးအနွေရဘာလို့ခါရောက်တာတော့ဟုတ်တယ်နှွေကိုကိုလာထုံးပလိတ်ဖြန်းပေါ်သွားတယ်ဟာကိုလာထုံးပလိတ်ကဖမ်းလို့ဟာဘာလို့ဖမ်းလာလဲအဲ့တော့ကျုပ်လည်းအတိအကျမသိဘူးသိချင်တော့သွားမေးမလို့အဲ့ဒါဆိုငါလဲလိုက်မယ်နော်ဘလို့ဖြစ်တာလဲနှွေရေကိုလာထုံးကဘလို့ဖြစ်တာတော့လူဖြစ်ရမှာလဲမိမာရဲ့အကိုကြီးကိုမြင်တဲ့ပုံစုံတဲ့လူဆိုပြီးပလိတ်တွေကဖမ်းသွားတယ်ဟာဟာဘလို့ကိုလာထုံးကမြင်တဲ့ပုံစုံတဲ့လူအကားပြင်းထင်ဝင်မထင်ဘူးဟာတီလူတော်တော်တတ်တိကောင်းတာပဲကိုတို့ရာရှင်းပါလိပြောနေရလဲအကိုကြီးကနေတဲ့ပုံစုံနဲ့သူမဟုတ်ဘူးသူကတော့ဆက်ဆွဲပြီးပတ်သွားတာအော်အဲ့လိုလားမသိပါဘူးဟာအထာဆိုရင်တော့ဒီပလိတ်ကောင်တွေမတရားလုပ်တာဟာဒီကောင်တွေကအဲ့လိုပဲသူတို့ထင်ရမြန်ဆွတ်လုပ်တာဘာကောင်တွေမှလည်းမသိပါဘူးဟာဘယ်ကိုလာတော့မြင်တဲ့ပုံစုံနဲ့လူမဟုတ်ဘူးဆိုတာနေရှင်းမပြောက်လားရှင်းပြတာပေါ့ရဲ့ဘလို့မှကိုရှင်းပြလို့မရဘူးကိုရမြင်တဲ့ပုံစုံနဲ့လူတဲ့အမတိုင်းပြည်နေမဖြေမျိုးအကကိုပုတ်မာတဲ့ဟိုလာတော့မျိုးအကကိုပုတ်မာအဲ့ဒါဆိုဘယ်လိုကြလဲငါအဲ့ဒါကြောင့်စိတ်ညစ်နေတာလေလောက်ပါရဲ့ငါကိုယူကဲပါဦးခဲ့ငါကိုယူကဲကြပါဦးခဲ့ဘယ်တော့လဲစိတ်ပူမနေပါနဲ့နှွေကိုလာထုံးဒီတိုင်းတော့ထားမှာမဟုတ်ပါဒီတိုင်းမထားလို့မျိုးအကကိုပုတ်မယ်လို့ပြောနေတာပေါ့ကိုသူတို့ကလည်းတမျိုးမဟုတ်ဘူးလေဟာငါပြောတာဟိုကိုလာထုံးတယောက်ကလာကယ်လိုက်မယ်လို့ပြောတာသူလာကယ်မှာလေရှင်းသွားကယ်မှာငါငါတော့မကယ်ရပါဘူးကွာပလိတ်တွေအများကြီးကငါဒုက္ခရောက်သွားမှာပေါ့ဟိုအခုကိစ္စကလေမျက်နှာပုံးစွန်းတဲ့လူကြောင့်ဖြစ်တာလေဟာဟိုတူလာကယ်လိုက်မယ်ရှင်တော်တက်တည်ကောင်းပါလားအဲ့ဒါကြောင့်အကိုကြီးကရှင်းတဲ့ချက်ကိုသဘောမတူလားရှင်သူများပဲအကိုနေရှင်မမအကိုလို့ကိုမရဘူးအာကိုရပါလေနှွေရေအာကိုရပါလေငါအခုတကြီးရင်ပဲကိုသွားမှာကိုသူရဘာရဘာသားလို့မှာလို့ဘာသားလို့မှာလို့မိမာရေငါကိုလာထုံးကြောင့်နေပါစနေသွားနာမှာပေါ့နှွေငါသွားအောင်မယ်နော်ကြာကြာကိုတို့ဒုက္ခရောက်ပါပြီဟဲ့အကိုကြီးတချို့မှာဒုက္ခရောက်ပါပြီငါကိုယူခဲ့ပါဦးဟဲ့အဲ့လောက်လည်းစိတ်ကောင်းဖြစ်ပါနဲ့နှွေရေတရားကိုနှက်ဆောင်ပါတယ်ဟာကုလားထောက်ကမျက်နှာဖုံးစွန်းတဲ့လူမှမဟုတ်တာကုလားထောက်ပြန်လို့လာမှာပါမိပါဟုတ်တယ်တချို့လိုက်သွားအောင်ဟဲ့နော်လိုက်မသွားပါနဲ့နှွေရေနေလိုက်သွားတော့နေခံစားရအောင်နေစိတ်မကောင်းဖြစ်ဦးမရှိမှာပါလိုက်မသွားပါနဲ့နော်ဟဲ့ငါမေးရအောင်မင်းမှန်မှန်ဖြေစမ်းမျက်နှာဖုံးစွန်းတဲ့ကောင်မင်းမလားငါတို့ဒုက္ခပေးတာမင်းမလားဖေအောင်ရဆုံးကမင်းယူနေလားငါမျက်နှာဖုံးစွန်းတဲ့လူသွားလို့မင်းတို့ဘာကြောင့်ပြောနေလဲမင်းတို့ကဘာထောက်လားရှိလို့လဲဟာမင်းတော့ပြန်မင်းနေဟာလားဟဲ့မင်းတော့ဘာမင်းတော့ဘာဟာမင်းတော့ပြန်မမင်းနဲ့ငါမေးရအောင်မင်းဖြေမြန်ကပုံးစွနဲ့ကောင်မင်းမလားမဟုတ်ဘူးမဟုတ်ဘူးကွာဖေအောင်ရစိုးကမင်းတို့ကလူလိုပြောနေတာမင်းလူလိုနားလဲဦးလားဟမ်ဘာကွာကဲကွာကဲကွာရစိုးမင်းဟိုနားလဲပါအောင်ညာရစိုးမင်းရဲ့တဲ့နာကုန်မှမယ်ဖေအောင်နားခေါမင်းဘာဖြစ်လို့အသားနာခံရတာကွာအမှန်တိုင်းဖွင့်ပေါ်လိုက်ပြီးရကဲခွေးလေးဆန်ပါမင်းဘာမှပေါ်ပြောမနေနဲ့ကဲအားကျုံလာလုံးနေကြအကြောင်းမရှိဘူးမင်းနဲ့ကလေးတွေ့ရတဲ့သားငါချင်းနဲ့ငါအကြောင်းမင်းအပြီးဆုံးမင်းဘာမှပုံနေပြောနေကြမလို့ဘူးကွာဖေအောင်လာထောင်းမင်းဆိုတဲ့ကောင်ကခက်နေပါပြီကွာနဖာဂျူထူပြီးချီတိုင်းချီသားတော်မှာတရှူးရှူးနဲ့နှာမုတ်ပြီးဂျိုတွဲနေတဲ့ကောင်အေးမင်းအမှန်တိုင်းကိုပြောနေငင်းထိုင်နေမင်းကမင်းခံမော့ကွာအမေရှိပါရတယ်။တုတ်တခုစီစဉ်ထားတယ်။ကျုံနဲ့ပလိတ်သား၃၄ယောက်ဒီကိစ္စကိုသတင်းပို့ဖို့အတွက်မြို့ကတ်ကိုအရင်ပြန်တယ်။မနေ့ဖြန်တရခါလှထုံးမြို့ကတ်ကိုရောက်ပို့ရ။ကြံခဲ့တဲ့ပလိတ်သားတွေနဲ့တရခါလှထုံးမ
ကလန်တီရောက်ပို့ပြီကျုံနဲ့စစ်ပါရီဖွဲ့ကကလန်မော်တော်ကားနဲ့စောက်ဘယ်နဲ့ဖြစ်တယ်မဖြစ်ပါရဲ့ဆိုရင်ကျွန်တော်မျိုးစီစဉ်လိုက်ပါမယ်မင်းနှဖုံးစွန်းတဲ့လူကိုမိထားပြီပဲဘာပူစရာလိုလို့လဲရဆိုမင်းရဆိုမင်းဟိုကလန်တီကျုပ်လို့လက်ရအောင်မလို့ပါဘူးကွာမင်းတို့သားဖလိုက်စရာမလို့ပါပလိတ်သားတွေနဲ့ပဲဖြစ်ပါ ကောင်မပြင်းနဲ့ဟာသူတို့မောကောင်လိုရွာသားပါစေခွေယူကောင်ကတမိုးတယ်ပါအကိုကြီးဒါလည်းပြောတယ်လေအကိုကြီးအကိုကြီးမရှိရင်တို့ရည်ဘသူ့ကိုအကောမှာလဲအကိုကြီးကမြင်တဲ့ဘုံစုံနဲ့လူမှမဟုတ်တာတကြီးကျမအကိုကြီးကမြင်တဲ့ဘုံစုံနဲ့လူမှဟုတ်ပါဘူးတကြီးရဲ့တရားပေးပေးကြံပေးပေးပါကျမကြိတ်ဆိုကြိမ်မမယ်ငါလက်မတန်းနိုင်ဘူးဟာ ရာဇဝမင်းကခိုင်လုံနဲ့အထောက်အထားရှိလို့ဖမ်းတာဖြစ်မှာပေါ့မဟုတ်ပါဘူးတကြီးရဲ့ပါထောက်တာမှမရှိပါဘူးကျမတောင်းမှတ်ပါတယ်ကျမကိုရုံမဖမ်းမှတော့တကြီးရဲ့နော်လွှဲကြီးနေပါမတောင်းမနေကြမလို့ဟုတ်လားတကြီးရုပ်ကိုကြီးခင်ဗျားပါခိုင်လုံနဲ့တောက်လာရှိတာလေခင်ဗျားတို့ကြွမနိုင်လို့ကြည့်လို့မင်းရဲ့ရှော့တာတို့လေကိုကြီးမရှိလို့ခံနေလို့သာသဘောထား ကိုယ်မရှိတဲ့ချိန်မှာညီမကြီးကလည်းမနေဘူး။ဟိမ။ငါမရှိတဲ့ချိန်မှာငါကျမလည်းပြူးဆိုင်လိုက်ကွာ။ငါစိတ်ချမယ်လို့စိတ်ချပါကိုလန်ထွေးမဲ့ရွယ်ပါမလားဆိုနေတင်းနေလို့။ဘယ်လိုက်သားလေဒီကောက်ခေါ်သွားကွာ။အကိုကြီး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 
Jesus ini, ah Jesus ini, kami apa yang mula usul? Di kau ni cukup mukar di yang pun, nampi nasi awam lagi. Bukan cong, kalau dah suruh ini yang lupa awak. Kami apa jauh jauh pangkah, kami apa yang pun suruh ni lupa semua mahu. Kami apa cuma pipi dan ini yang okay mahu bukan cong. Kami apa jauh jauh ini, ini jauh nama ini ini, kami jauh lebih mana ini. Bukan cong, kau lawat saya kami di jauh ni cuma di mana awak. Kami ada di kau ni letih lebih ni. Ayo kami jauh jauh pergi. Biro, kami hanya mau kau. Kali, ini kau ni aku tiada mana macam ni lo. Tiada apa. Kau lalu. Enak pun tu nak kau. Dah kau nyanyi ni dah. Ya, ini kau ni ni lah, aku ya. Ini kau baca ni dia lekwa, eh?要救命！你把我把马铺里救命！你把我在乌木下刀一遍，你把我摘掉了扔来，把我打不来过，打嘛打嘛，带我地下去！对呀，没，把路过伊。 你那风声那路啊，可都要好了。好的，好的。你那风声那路啊，都要劈了没路，可一天我们听也没有。都要，可都要。你妈的，谁没讲劈了你妈的你妈的？可一表皮，皮的面上讲高音没播。 干什么呀？我看你妈，哥，哥都要，都没有考到的来。考不到的，你妈，说话的直接嘛，怕丑的。过一天哦，都要提供的，要么松心里没听。是。你妈的，你妈的，把别钱，把老钱，哥有不要？ 杀了我，他对不起的，都要六年地押所，挺对的嘛。你那房子那路啊，都押所了，故意杀了，对的。我哩把你钱，把老钱，故意不跟你拿表，表哩你妈的。故意，你妈的，我都押那对的。 是搞表姐呢，我一看就没说一毛嘞。没那个没那个没那个没，不要讲一毛，好了，哎，要救命！我讲我不要讲嘛，没那个没表。哎，大明啊，大明啊，我都要替来个，俺眼看你妈妈不挂，对的，对的。 俺路啊嘞，迷路，人人没你打得高，都嘛没路呢，都比俺们好过。还要救命！没俺爸妈亲家，没俺爹妈们，带来三个，俺爹爷嘞，爹爷妈妈叫路俺爹，路给路大过。哎呀，大妈说带来三，带来过，大妈，大妹妹，姑娘，没得，没得，大。俺路阿看那路给慢了点，俺路这一走呢，这一下来输了，哎呦，你哦。 没有，没那点，没那点嘛，主要的就是那点，别打。哎，老吴嘞，哎，要打几下？啊，是是，打几下？不比。不急。找到我过来，人家在沙坡边，谁先比？好个，俺拢谁先比完？杨总，你，我们没有毛那么鸟蛋的。 都俺那对着了，对不对？对对来吧，你说也得看技术性，是不？对劲嘛不？哎，俺娘我六百来吧，哥。喂，哪里？
เนี่ยตุยาเนี่ยตุยไปแล้วอลวนนี่เตยอยู่บ่เอ๊ะเตยบ่เตยบ่ทีนี้ตะเนเลาะดีญาตะญาลงไฉ่ตะโลลวนเลยอ่ะเนี่ยผ่านสงแล้วตั้วไปตุยาสุดแล้วกองกูอย่าซู้อูเมนูอ่ะมะเนี่ยผ่านสู้ตะปิดต่อมาเด้หึเมนูหมองน้ำมันนี่อ่ะลงสกามไม่เป็ดได้หรอกล่ะหึเฮียเปล่าแต่เดกว่าดาใบเมนูกองกูเนี่ยเปล่าว่ามาบะซะตะหน้าลงมาเปล่าไปเมนนี่ล่ะเราไม่น้าเลยล่ะ กูตุยอ่ะหน่วยหน่วยหน่วยบาบลุไล่ล่ะเลยกว่าดีตะไลษาเอาเนี่ยจ้าเด้อหน่วยบาบลุไล่ล่ะล่ะเลยไอ้กูตุยอ่ะด้วยจะไล่ล่ะป่ะพี่รอกูตุยอ่ะหน่วยเปลี่ยนจาสกาดิสิโหดเด้อกูอ่ะปาญิมาลีอ่ะมีเนี่ยตุยจริงเลยสุดแล้วมาขอล่ะหน่วยกูตุยอ่ะ ไอ้ที่เอาเปล่าเสียสิไอ้สกายเปล่าจริงลงไม่ดีหูล่ะไม่เลยหน่อยไม่เปล่าวันเนาะหน่อยหน่อยบาเปล่าแม้สรอกกูตุยอ่ะตีไปแต่มันไม่เปล่าวันเนาะกว่ากูตุยอ่ะกูตุยอ่ะโหร้องอ่ะเปล่าแก่แต่สกาดิเปลี่ยนไปยกเต็งมา รู้เพียวไล่ด่าเลยกูตุยอ่ะไอ้สกาดิโอกูตุยอ่ะแบบก็จุ๊บเต็งน่ะไม่ขึ้นไม่อยู่ไม่เลยไม่ใส่มะเขามาผิดบาเนี่ยงาตัวบ้ามาวันมันเนี่ยต้ายหมี่เนี่ยหลุมโยตัวงาเตยอ่ะงาเตยจริงอ่ะแม่ป่าเลยฮะแม่ป่าเลยกูตุยอ่ะเนี่ยพูดซะเนี่ยหลัว กูตุยาสุดเอาสักเรียนน้อยตีเก่งเต็กกว่าน้อยหนึ่งเอาเสียมสู้อ่ะเนี่ยไอ้เจ้าเนี่ยเนี่ยงาเปรี้ยวเปรี้ยวเจ็บมาเลยทำไมงามาเลยไม่น่าเลยบาร์กูตุยาเองโอ้ยสุดท้ายสุดท้ายกูตุยาเดียวได้ทีนี้ลุงมีอุปมาดาวเจ็บดี ကိုလိုတော့ငါ့ရဲ့ပုံစံနဲ့လူကိုပလိတွေဖမ်းသွားပြီဟုတ်လားဟုတ်တယ်ဗျာရွာသားတယောက်ဝင်ကြင်းနဲ့ပလိတွေမိသွားတာအဲ့ဒီလူကမကြီးကုန်းရွာသူရတယ်ဖြစ်မှာဖြစ်ရလေကွာဒီလူကိုအဲ့ကောင်နေလွယ်လွယ်ကူကူနဲ့ဖမ်းလို့ရမှာမဟုတ်ဘူးကွာကလင်ကင်းချင်းနဲ့အကွက်စင်ပြီးဖမ်းတာပဲဖြစ်ရဟုတ်တယ်ဗျာအဲ့ဒီရွာသားတကြီးသားညုံကြီးနဲ့ပူပေါင်းပြီးဖမ်းတာဗျာငါထင်တယ်ငါထ
ไอ้หนูกองมือดูมีแรงบีตุ้งติ้งบีอะไรกว่าพวกเราจู่ๆไอ้หลุดไปสาวไปลุ้นลุ้นจ้าบ้าลุ้นอะไรดีลุ้นอ่ะแต่ลุ้นส่งช่วงมาข้างในหัวกว่าไม่ใช่อย่างเปลี่ยนแก่ยามาเลยพี่รอดีลุ้นอ่ะแต่ต้องเกี่ยวเชื่อกว่าอากูรู้แต่เชื่อในเดียร์ตุ้งเชื่อจ้าตุ้งเชื่อมาเปลี่ยนสารพูดเถอะไอ้หลุดมาแล้วมาจีว่าจีมาสิมันแค่เพียงจะมาอยู่บนทุ่งอยู่ตั้งนานเนี่ยพี่ตั้งไม่รู้จ้าเลยโอ้พวกเราบ้าลุ้นเชื่อพูดเลยมิโนอาลุเซนเลยหรอกไอ้ที่โกตุยาสุรีมาพิพิธภัณฑ์นี่เนี่ยยากแก่เรามาที่สิ่งมาทับอยู่จอมีจอมีเนี่ยไงด้วยใจดีนะพวกเดิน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 
เจ้าหามิ้นบัวเนี่ยนอกซุ่มเฉยหมู่ยောက်นี่มิ้นมีตาซูมิ้นเนี่ยปัดตะเกเรมิ้นบ้ามานี่บ้าเปียวเฉยเปียวเฮียจอมนี่มิ้นก็อปู่เลยล่ะเปียวมะนี่งาสุดแล้วก็บ้าตันย้อเสียมาไม่ใช่หรอกงาปะตู่มามาเสียแล้วไม่ใช่เปียวเสียแล้วไม่ใช่เอ๊ะแต่แม้มิ้นโหรงาตะคู่เปียวแกมิ้นโหรงาอเมียวยောက်กองนี่ตัดไล่เลยงาเตดท้วยน่ะ ไอ้ขันนากูอ่ะมิ้นโนเสร็จพี่ไม่ไต่ไข่ไหนมั้ยเมงาไอ้วินจินอ่ะเนาะตะมะลงอ่ะนี่มิ้นโนเสร็จพี่ไต่ไข่ไหนมั้ยสรุปมิ้นโนเมียนๆมัดทาอ้าวมาตีกันนี่เรามาตวนเลยเด้งาหวดเตียสิโหลแม่เนียกว่างารู้ตะกินจี้เลยล่ะยันดูแบบพี่ไม่สวยแบบพี่หลูตาจี้สานาถอกท้าแท้ดิอะจังไม่เอาแม่เนียล่ะตั๋วซ้ํามากว่าหลูหลูจี้สานาถอกท้าหมู่ไม่ใช่โหล ငါတို့တိုင်းပြည်ကိုမတရားတိုင်းနာတာဘောကွာ။ဟေ့ကြောင်မင်း။မင်းအခုပြောတဲ့စကားတွေကိုအဲ့ဒီမင်းတခင်ကြီးဆိုတဲ့ကောင်းကင်မစင်စားပြီးပြောတော့ငါမရှုပ်ဘူးကွာနားလေလား။ဟာလုံးတယ်ပဲ။လုံးလိုက်စမ်းပါ။လုံးလိုက်စမ်းပါ။ဟေ့ကြောင်မင်း။ငါတေဖို့အစင်နဲ့ပြင်ထားပြီ။ဟေ့။မင်းစန္နာပြရစီ။ပြရစီ။ Fire. Okay, okay. Soja, ready. Ready. Thank you.
ကျေးဇူးတင်တယ်ဗျခင်ဗျားနဲ့ခင်ဗျားအဖွဲ့သားတွေရဲ့ကျေးဇူးကျုပ်ဘယ်တော့မှမမေ့ပါဘူးကျေးဇူးတင်တယ်မလို့ပါဦးကိုတူရခင်ဗျားကိုကျုပ်ပြောခဲ့ဘူးလေခင်ဗျားကျေးဇူးတနေ့ကျုပ်ပြန်ဆက်နိုင်အောင်ကြိုးစားပါမယ်ဆိုတာအခုကလည်းပဲကျုပ်ပေါ်မှာရှိနေတဲ့ခင်ဗျားကျေးဇူးကိုဆက်လိုက်တယ်လို့ပဲသဘောထားလိုက်ပါဗျာကိုတူရခင်ဗျားနဲ့ဟောရီယွာလိုယွာလိုအားလုံးဒီယွာမှာဆ
ขมย้ามาขอเลยเจ้ากว่าอ่ะซะได้ไอ้กองนี้เหมี่ยวเผี้ยงชินนี่ล่ะครับเนี่ยกูว่าไปคุยยะโหลกูอีกูยะแหละญาติมาดิกูจะบ่มาเปล่าเลยเนี่ยกูจะโบราณรุ่นเนี่ยย่าเอาไล่ตัวมากูนี่มึงญาติมาไล่บ่ไล่อ่ะญาติมาไล่บ่ไล่อ่ะมั้ยโหดเลยญาติมาไล่นี่บ่ค่อยรัวๆอ่ะอารมณ์ไล่อ่ะมากูล่ะจ้องเจ้าก็ไม่ไล่ผู้เปียตุยอ่ะเนี่ยบ่ไปเลยเจ้ากว่าจ้องแต่ดิเปียตุยอ่ะนาวะ อาสาเมียวเมียนบงซุนน่ะหลุแม้ไม่ติดโหลทินเต้มิดาบ่ากัวกุยกุตุยอ่ะงะจอกเลยบ้ามาอะเทนจี้ซาไม่ใช่หูญาติมาดิญาติยะบ่ากุยยอบีนอกนี่แหละกุยจะไม่ติดโหลบ่าหลุบ่าวีญาติมาดิญาติกุยบ่าวูเลยญาติมาเลวเมียนบงซุนน่ะหลุแม้ซุยกุยจะบ่ตู่เลยหลุอะกุตุยอ่ะเมียนบงซุนน่ะหลุผิดนี่บีซุรอกุยไม่เสร็จดอกว่ะเฮ้ยญาติมาตะคาแล้วเปล่าไล่จ้องญาติมาเลยหน่วยอีโหอ้อนี่อ่ะตุยอ่ะเนี่ยจ้องตบตู่เลยพี่